မြတ်အားလုံးပဲမင်္ဂလာပါရှင်။ Entertainment Channel ကနေပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရစေ။တာဝတ်တွဆက်လန်နေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးနေကြမှာတဲ့ Channel လေးကနေဒီနေ့မှာတော့စာရေးသူအောင်မူရဲ့စုံးမနေကိုလွတ်လိုက်ဆိုတဲ့ဆက်လန်လေးရဲ့အပိုင်း6ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါရရှင်။ဒီဆက်လန်လေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးအားပေးဖို့အတွက်ပရိသတ်ကြီးအားလုံးကိုတောင်းဆိုချင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။မင်းသားကမြို့ရိုးနားကိုရောက်လာတဲ့အခါနှင်းတွေကိုရှင်သင်ထားပြီးဖြစ်တဲ့ပြည်သူစစ်ကဥညွတ်ကအရှုအသေးပြုခဲ့ကြတယ်။ရိုလန်ကသူတို့ကိုအလေးပြုပုံပြုနည်းတွေကိုလည်းသင်ပေးရအောင်မယ်လို့တွေးနေရင်မေးလိုက်တယ်။မင်းညအခြေအနေဘယ်လိုလဲ။မိစ္ဆာသားရဲတွေရဲ့အရှိရောင်မတွေ့ရသေးပါဘူး။တန်ပစင်ကပြန်ဖြေလိုက်တယ်။အရှင်မင်းသားအတိတ်ကအတွေ့အကြုံရကျွန်တော်တို့ဟာပထမစင်းင်းကြပြီးမှအနည်းငယ်တည်ငြိမ်တဲ့အချိန်တခုရနိုင်ပါသေးတယ်။ဒီအချိန်အတွင်းမှာတာမန်တလိမ့်ဆန်တွေရဲ့အရှိတွက်ဟာမိစ္ဆာသားရဲတွေထက်ပိုများသေးပြီးမိစ္ဆာသားရဲတွေရှိခဲ့ရင်လည်းအားနည်းတဲ့မျိုးတွေတွေပဲဖြစ်ကြပါတယ်။ရိုလန်ကကောင်းနေလိုက်တယ်။ဒါပေမဲ့မင်းတို့ကသတိတော်ထားမှရမယ်။အနောက်ဘက်ကနေရန်တွေကိုစစ်တမ်းတရားအဖြစ်ပြောင်းခဲ့ကတကယ်လို့အန်ဒီရဲ့မရှိသေးရင်အများစုကစကန်အတွင်းမှနေလို့အနာရှူကအားမွေးနိုင်ကြတယ်။ရိုလန်ကပြင်ပအပူချိန်ကျဆင်းနေတာကြောင့်အလဲကျစနစ်ကိုအကောင်အထည်ဖော်ထားတယ်။အပွဲတစ်ပွဲကနှစ်နာရီတာကင်းလေးရှာမှဖြစ်ပြီးနောက်တစ်ပွဲနဲ့အစားထိုးရမှဖြစ်တယ်။ဒီအစီအစဉ်တွေအားလုံးကိုရိုလန်ကခြားထားခြင်းဖြစ်ပြီးသူကဘရိုင်ယန်ကိုမေးခဲ့တဲ့အခါလောင်ဆောင်ခံတက်မှာဒီလိုအလဲကျစနစ်မရှိချောင်းကိုသိခဲ့ရတယ်။အသည့်ဆူဆောင်းထားတဲ့သူတွေကမိစ္ဆာသားရဲတွေရဲ့လှုပ်ရှားမှုကိုစောင့်ကြည့်ရမှာဖြစ်ကတဏီကုံကင်းဆောင်ရမှာဖြစ်တယ်။ဒီလိုဖြစ်လို့တော်ရုံမှုတွေဖြစ်လာနိုင်ပြီးစစ်သားတွေထွက်ပြေးကြတဲ့အခြေအနေတွေတောင်ဖြစ်ပေါ်နိုင်တယ်။စောင်းတွင်အတွင်းမှာတာဝန်ပြည့်ကွက်မှုဒါမှမဟုတ်အမိတ်ဖိစံမှုနဲ့ကျိုးပေးခံရတဲ့လူ20ကနေ30အထိရှိတတ်တယ်။တကယ်လို့သူတို့ကမိစ္ဆာသားရဲ့အရှိအရှောင်တွေကိုတွေ့ခဲ့ရရင်လူတွေကိုကိုယ်ပိုင်ခုခံရမယ့်နေရာတွေသတ်မှတ်ထားခြင်းမရှိတာကြောင့်ဖျူဖျဲဖြစ်သွားကြတယ်။ဒီခေတ်ရဲ့စစ်ပညာရဲ့အဆင့်ကိုတွေးလိုက်ပြီးရိုလန်ကကောင်းစွာသဘောပေါက်သွားခဲ့တယ်။သူတို့ကကိုယ်ပိုင်ကုန်သိခံတဲ့ရဲရင်မှုတွေကိုအလုံးအမင်းအရေးထားကြပြီးလူရဲမှုတွေကိုပြုလုပ်လေးရှိကြတယ်။လူရဲဖို့တိတ်မလို့ကြတဲ့နိုင်သူရဲကောင်းတွေကတော့မြို့အတွင်းကိုခြေတက်တဲ့အခါထိတ်ဆုံးမှနေရာယူထားကြတယ်။ရိုလန်ကမြို့ရိုးတစ်လျှောက်လှဲ့လေကြီးရွှေရင်အရာအားလုံးကအစဉ်ပြေချောင်းမွေနေကြတာကိုတွေ့ခင်ရပင်မဲ့လေသူ့အနေနဲ့ပြဿနာတစ်ခုကိုလက်လို့ရှုထားမိတာကိုသတိပြုမိတယ်။ဒီအရာတွေကအတားအဆီးတွေဖြစ်ကြတယ်။ဒီအတားအဆီးတွေကလက်ရှိအချိန်မှာကောင်းစွာမြင်နေရသေးပြီးမိစ္ဆာသားရဲတွေကိုသူတို့လိုချင်တဲ့အပိုင်းကိုခေါ်ဆောင်နိုင်မှာဖြစ်ပေမဲ့လေတကယ်လို့ Brian ပြောတာကမှန်ခဲ့ရင်နှင်းတွေကနှစ်လကနေသုံးလအထိမရက်ပဲစက်တိုက်ကျနေမှာဖြစ်တယ်။ဒီလိုဆိုတော့မိစ္ဆာသားရဲတွေကအတားအဆီးတွေကိုမမြင်တော့ပဲခိုင်းချောက်ရရှိတဲ့မြို့ရိုးတစ်ခုကိုတိုက်ခိုက်တော့မှဖြစ်တယ်။သူရဲ့ပြည်သူစစ်တွေကဒီလောက်အထိကြီးမားတဲ့စစ်မြေပြင်ကိုတိုက်ခိုက်ဖို့အားအနေလုံးသေးတယ်။စစ်သားတွေကိုအောက်ကိုဆင်လွတ်ပြီးရှင်းလင်းခိုင်းရမှလည်းစိုးရွားတဲ့အကြံတစ်ခုဖြစ်တယ်။ဘာကြောင့်လဲဆိုတော့မိစ္ဆာဝင်ပလွေလိုမျိုးစိတ်တွေကအင်မတန်မှလင်မြန်လုံးကသူကစစ်သားအစုကိုဆုံးရှုံးရမှဖြစ်တယ်။ဒါပေမဲ့လည်းသူကဆုံးမတွေရဲ့စွမ်းအားတွေကိုအားကိုးလို့ရမယ်နဲ့တူတယ်ဥပမာသူကနိုင်တင်ကေးကိုအနာကိုမြို့ပြင်ကိုခေါ်ဆောင်သွားစေကသူမရဲ့မိเจ้าတွေနဲ့နှင်းတွေကိုအရှိပြောစီပြီးမှပြန်ခေါ်လာဖို့ဖြစ်တယ်သူမကနန္ဒာကိုပိုင်မီသားစုနေအိမ်ကနေခေါ်ယူပို့ဆောင်ခဲ့တယ်လို့ဖြစ်တယ်ဒီအချိန်မှာသူကသူ့ရဲ့ဘယ်ဘက်မှာရှိတဲ့အဆောင်တယောက်ရဲ့အော်ဟစ်တန်ကိုကြားလိုက်ရတယ်အရှိကိုကြည့်လိုက်ပါရိုလန်နဲ့ကာတာကို
နှစ်ယောက်စလုံးကဒီအဆောက်ညွန်ပြတဲ့နေရာကိုကြည့်လိုက်ကြတယ်။အဲ့ဒီနေရာမှာအရေးအချို့ကနှင်းနဲ့အတွင်းကထွက်လာကမြို့ရိုးတဲကိုပြင်းပြင်းချင်းရှေ့ရှားလာကြတယ်။ဒီခံစစ်အပိုင်းကိုတာဝန်ယူရတဲ့မဟုတ်စုကရိုလန်ဘက်ကိုလင့်ကမေးလိုက်တယ်။အရှင်မြစ်သားကျွန်တော်တို့ဟာအစောပိုင်းကလေ့ကျင့်ထားတဲ့အတိုင်းပဲအခြေအနေကိုကန့်တွယ်လိုက်ပါ။မင်းဟာအခြေအနေကိုမင်းကိုယ်တိုင်အကဲခတ်ပြီးဦးဇိုမဟုတ်တဲ့မဟုတ်တဲ့စောင့်ဖြတ်လိုက်ပါရိုလန်ကအမိတ်ပေးလိုက်တယ်ဒီနေရာမှာမင်းရငါ့ထက်အတွေ့အကြုံပိုရှိတယ်အဲဒီမဟုတ်ဆိုကကြည်တုံချတုံဖြစ်သွားပေမဲ့လည်းနောက်ဆုံးမှာသူ့ဒူးလေးရဲ့ဂျိုးကိုပြန်လျှောလိုက်ကမြို့ရိုးအတိုင်းဆက်ဆင်းသွားရင်အကဲခတ်နေခဲ့တယ်ရိုလန်ကသူ့ရဲ့ကောင်ကိုကျေးနဲ့ဆွန်နဲ့ညှိလိုက်တယ်အခုအချိန်မှာနေဆက်မြို့ကိုတိုက်ခိုက်မဲ့မိစာသားရဲ့အရှိအအတွက်ကိုမသိရသေးတာကြောင့်ညိုယိုးပေါ်ကနေအခြေအနေကိုထိမ့်သိမ်းချဖို့ကအရှိအကြီးဆုံးအရာဖြစ်တယ်။ဘာပဲပြောပြောသူတို့ကအရင်ကလေ့ကျင့်ထားတဲ့အဆင့်တွေအတိုင်းသူတို့ရဲ့ခံစစ်ကိုလျင်မြန်စွာစီစဉ်ရမှာဖြစ်တယ်။ဒီအရေးတွေကညိုယိုးအနည်းကိုဖြည်းဖြည်းချင်းကတ်လာခဲ့တယ်။သူတို့ကညိုယိုးကနေဂိုင်90အကွာကိုရောက်တဲ့အခါရိုလန်ကသူတို့ရဲ့ပုံစံတွေကိုကောင်းစွာမြင်ခဲ့ရတယ်။ကြည့်ရတာမြေခွေးမျိုးကွဲတစ်ခုနဲ့တူတယ်။သူတို့ရဲ့အမွေးတွေကမိခိုးနဲ့အောင်ရှိကသူတို့ရဲ့မျက်လုံးတွေကနီးရဲနေပြီးမြို့ရိုးအနားကိုရောက်လာကြတဲ့အခါမောဟိုင်းနေပြီးအသက်ပြင်းထန်စွာရှူနေကြတယ်။ကြည့်ရတာသူတို့ဟာမိစ္ဆာသားရဲတွေအဖြစ်ကြောင်းထားတာတိတ်မကြသေးဘူးနဲ့တူတယ်။သူတို့ဟာတိတ်ပြီးမှချင်းချောင်းနိုင်မှာမဟုတ်ဘူး။တန်ပစင်ကသူ့ရဲ့လေးနဲ့ချင်းကပြောလိုက်တယ်။မင်းဆိုလိုနေတာသူတို့ဟာအနောက်ဘက်ကနေထွက်လာတဲ့ငရဲလေးတွေရဲ့ကူးဆက်ခြင်းကိုခံခဲ့ရတာပေါ့။ဒါကအနောက်ပိုင်းမှသာဖြစ်ပျက်နေတာမဟုတ်ဘူး။ကာတာကရှောင်းလာရင်ဖြေလိုက်တယ်။ငရဲတကဟာတောင်ပေါ်ကဘယ်နေရာမှမစိုးပွင့်နိုင်ပြီးတောင်အတွင်းမှာလုံခြုံစိတ်ချရတဲ့နေရာမရှိဘူး။မြောက်ပိုင်းမှာမိစားသားရဲတွေမကြကနာတိုက်ခိုက်ခြင်းခံရတဲ့အထူးကြီးမားတဲ့လမ်းကြောင်းတစ်ခုရှိတယ်။အဲဒီနေရာမှာအဆောင်မဲ့နေတဲ့ဖြတ်တန်းလို့မရနိုင်နဲ့တောင်တန်းကပြတ်တောက်နေတယ်လို့ဖြစ်နေတယ်။ဆယ်စုနှစ်တစ်ခုကျော်အထိအဲဒီလမ်းကြောင်းဟာမိစားသားရဲတွေရဲ့အထူးကတိုက်ခိုက်မှုလာခဲ့တဲ့နေရာဖြစ်နေတယ်။ယူသွနေတဲ့တလိမ့်ဆန်တွေကညိုယိုးအောက်ခြေမှာခစ်ကြမ်းများတာနေခဲ့ရင်သူတို့ရဲ့ခေါင်းတွေကမော့ကညိုယိုးပေါ်ကနေလူအုပ်ကြီးတွေကဟိဟောင်းနေရင်ကောင်းအောင်တော်မဲဟန်ပြုလိုက်ကြတယ်။ဒါပေမဲ့လေတန်ပစင်ကသူ့ရဲ့လေးကျိုးကိုလွတ်လိုက်တော့သူ့ရဲ့ခြွန်ထက်ထည်များကမိစ္ဆာသားရဲတကောင်ရဲ့လေပင်ကိုတက်တက်ထွန်းဖောက်သွားလို့မြေပေါ်ကိုခိုင်မာစွာစိုက်ဝင်သွားခဲ့တယ်။အဲဒီမိစ္ဆာစီကစီးထွက်လာတဲ့သွေးတွေဟာအလဲအောင်ဖြစ်နေတာကိုရိုလန်ကသတိပြုမိလိုက်တယ်။မိစ္ဆာသားရဲတွေနဲ့ဆုံးမတွေကတူညီစွာအတိုက်စားခံခဲ့ရပေမဲ့လေဆုံးမတွေကပါကြောင့်တတိရှိနေသေးလို့နိုးထလာပြီးမှကဲတင်လို့ရှာနိုင်သေးကတလိမ့်ဆန်တွေကပါကြောင့်ယူသွတ်သွားပြီးသူတို့ရဲ့ခန္ဓာကိုယ်တွေကတတိပြောင်းသွားကြတာလေတကယ်လို့အခွင့်အရေးရှိခဲ့ရင်ငါကမျောလင့်ချက်မဲ့တာအနောက်ကိုတစ်ချက်သွားကြည့်ရမယ်ရိုလန်ကတွေးလိုက်တယ်မင်းသားရဲ့မျက်ညံအတွင်မှာလူသားတွေခြေမချနိုင်တဲ့နေရာတစ်ခုရှိပြီးအဲ့ဒီနေရာကငရဲတကာပွင့်တဲ့နေရာဖြစ်တယ်။ဒါပေမဲ့တရားကားမှမလျှောက်ဘူးခဲ့တာကြောင့်ဒီနေရာရဲ့ဗဟုသုတတွေကရှေးဟောင်းစာအုပ်တွေကနေလာခဲ့ခြင်းဖြစ်လို့သူကငရဲတကာအကြောင်းကိုတန်တရားတွေရှိနေခဲ့ပေမဲ့လည်းကောလာဟာလတွေကိုအတည်ပြုနိုင်စွာမရှိခဲ့ပါဘူး။မိစ္ဆာသားရဲ့တကောင်ကလူသားတယောက်ကိုကိုက်လိုက်ရင်ဘာဖြစ်သွားလဲ။ရိုလန်ကမေးလိုက်တယ်။သူတို့ကမိစ္ဆာသားရဲလူမျိုးဖြစ်သွားသလား။ရိုလန်ကဒီအရာဟာအလဲခစ်ကိုရီစိုက်ကျန် event ရောက်လာစေမဖြစ်စေဖို့ဆူတောင်းနေမိတယ်။ဘာပဲဖြစ်ဖြစ်သူတို့ရဲ့လက်ရှိနည်းပညာနဲ့ virus ကိုထုတ်ယူကပနိစက်တွေကိုထုတ်ယူဖို့မဖြစ်နိုင်ဘူး။ဘယ်ဟုတ်မလဲအရှင်မင်းသား။တန်ပစင်ကရိုလန်ကိုဘာဖြစ်လို့ဒီလိုမျိုးမိကွန်းကိုမေးရလဲဆိုရဲအကြည့်နဲ့ကြည့်လိုက်တယ်
သူတို့ကအလောင်းအဖြစ်ပြောင်းသွားပါတယ်။သူတို့ရဲ့အသားတွေကိုရောငါတို့ကစားလို့ရသလား။ကာတာကကြေလောင်စွာအော်ဟစ်လိုက်တယ်။အရှင်မင်းသာအရှင်ကဘယ်လိုလုပ်ပြီးမိစ္ဆာသားရဲတွေရဲ့အသားကိုစားဖို့တွေးရတာလဲ။သူတို့ကငရဲလေတွေနဲ့အညဉ့်ဉဏ်ခံထားရတာလေ။ရိုလန်ကတန်ပစင်ကိုကြည့်လိုက်တော့သူကခေါင်းကြီးလိုပြောလိုက်တယ်။အရှင်ရဲ့စစ်သူကြီးပြောတာမှန်ပါတယ်။ကျွန်တော်ကမိစ္ဆာသားရဲ့အချို့ရဲ့အသားကိုဖျက်တောက်ပြီးကျွန်တော်ရဲ့ခွေးတွေကိုကျွေးဖို့တယ်။ရှာလတ်ကကျွန်တော်ရဲ့ခွေးတွေဟာဒီအသားကိုစားပြီးမကြခင်တည်သွားခဲ့ပါတယ်။ဒီလိုလားတကယ်ကိုလည်းမျောစရာပဲ။ရိုလန်ကတက်ပြင်းချလိုက်တယ်။ဒီအချိန်မှာအစားအစာအရှိအမြစ်တွေကရှားပါးနေကတကယ်လို့သူတို့ကမိစ္ဆာသားရဲတွေကိုစားတော့နိုင်ခဲ့ရင်စောင်းလာတွေကရိတ်သိမ်းတဲ့လာတွေအဖြစ်ကိုပြောင်းသွားခဲ့မှာပါ။တွေးကြည့်ပါ။တောအောင်တောအောင်လုံကတလိမ့်ဆန်တွေကယူသွတ်သွားကြကနေဆဲမျိုးဘက်ကိုပြေးလာကြတာကြောင့်ပြည်သူစစ်ကအမဲလိုက်ဖို့တောင်လုံမမဟုတ်တော့ဘူး။သူကမြို့ရိုးတစ်လျှောက်လုံးကိုကြည့်ရှုပြီးတဲ့အခါနနစီကိုသွားကြည့်ဖို့ဆုံးဖြတ်ခဲ့ရိုလန်ကနေဆက်မျိုးကနေလက်တလောထွက်သွားတဲ့မူးမတယောက်ရဲ့အိမ်ယာကိုတင်းယူလိုက်ရင်ယာယီစေးအောင်အဖြစ်အသုံးပြုခဲ့တယ်။ဒါပေမဲ့လည်းသူကဒီအိမ်ယာကိုတိုင်းတစ်ပါးကစေးပညာရဲ့ကျောင်းတစ်ကျောင်းလို့သာပြောထားခဲ့တယ်။သူကမြို့ရိုးနဲ့နီးကပ်စွာတည်ရှိပြီးနေဆက်မျိုးရဲ့လုံခြုံမှုအကောင်းဆုံးနေရာတွေအနက်ကတစ်ခုဖြစ်တယ်။ဒီအရဲ့အရင်ပိုင်ရှင်ကလောင်စောင်းခံချက်ကိုပြန်သွားခဲ့တဲ့အခါသူကသူ့ရဲ့ပစ္စည်းတွေအားလုံးကိုတပါးနဲ့တည်သွားခဲ့လို့နေဆက်မျိုးကနေကျန်တဲ့သူတွေကလည်းသူတို့ရဲ့အိမ်တွေကိုစွန့်သွားကြပြီဖြစ်ပါတယ်။ဒါကြောင့်နေအိမ်ကအတော်လေးကျယ်ပင်မဲ့လေသူတို့မှာနေရန်ကပ်ပစ္စည်းတွေ၊ကော်စောတွေ၊ကြေအိုးတွေဒါမှမဟုတ်အချားစင်ရင်ထားရဲ့ပစ္စည်းတွေမရှိနေပါဘူး။ဒီအိမ်ကအတော်လေးတန်ရှင်းနေခြင်းမရှိရင်အချိန်ကြာမြင့်စွာလူမနေတဲ့အိမ်တစ်လုံးတွေတောင်တူနေခဲ့တယ်။ရိုလန်ကညင်ညီထက်ကိုအပေါ်ထက်တက်တဲ့လေကနဲ့ဇင်းကြံငယ်လေးတစ်ခုသာခြံထားရင်းအခန်းကျယ်တစ်ခုအဖြစ်ကိုပြောင်းခဲ့လိုက်တယ်။ပြီးရနေသူကဒီအခန်းအတွင်းကိုကတင်ဆယ်လုံးထည့်လိုက်တော့သူ့ရဲ့စီရင်ကိုပြင်ဆင်လို့ပြီးသွားခဲ့တယ်။သူကတာမန်ပုံစံသာရှိနေလို့သူနာပြုတွေဆရာဝန်တွေမရှိပါဘူးအဲ့ဒါအပြင်ဒီကတင်ဆယ်လုံးကလည်းအသုံးပြုဖို့တော့လုံးမဲမထင်ဘူးဘာပဲပြုပြောနနာရဲ့ကုသမှုကလူနာတွေကိုကတင်ပုံမှာလဲခိုင်းဖို့မလိုပဲချက်ချင်းအကျိုးသက်ရောက်မှုရှိတာဖြစ်တယ်နေခင်းမှာနနာကစေးရုံရဲ့အပေါ်ထက်မှာနေလေးရှိပြီးအနာကလည်းလောက်ဆရာမရှိရင်သူမအနာကိုလာလေးရှိတယ်မစ္စတာပိုင်းနဲ့ပရိုင်ယေတို့ကအောက်ချက်ကိုတာဝန်ယူရပြီးဝင်ပေါက်မှာအဆောင်နှစ်ယောက်ကိုချထားတယ်။ဒါပေမဲ့လေရိုလန်အနေနဲ့ယာယီစေးုံရဲ့ပထမဆုံးလူနာကမျိုးရိုးတွေကိုကာကွယ်နေတဲ့တီတူးစစ်ကစစ်သားတယောက်မဟုတ်ပဲမြောက်ပိုင်းတပ်တူတွေကလုပ်သားတယောက်ဖြစ်နေလိမ့်မယ်လို့လုံးဝမထင်ထားခဲ့ပါဘူး။နေကသူ့ရဲ့လက်တွေဟာတုန်ခါနေတယ်လို့ခံစားနေရတယ်။သူကရေနှင်းငွေတွေအောင်မြင်နေတဲ့အတန်ကိုကြားခဲ့ရတဲ့အခါသူပြင်းနေတဲ့အမျက်နှုံးကိုထမ်းမြင်ဖို့ကြိုးစားခဲ့တယ်။ဒါပေမဲ့လည်းသူ့ရဲ့အမျက်ဆုံးအမျက်နှုံးကတော့သူကပြန်တန်းနိုင်စံမရှိပါဘူး။ဒီအရာကသူ့ရဲ့ပေါ်စားမှုကြောင့်သာဖြစ်တယ်လို့သူတွေးလိုက်တယ်။သိစမ်းကွာငါစီနီယာနိုင်သူရဲကောင်ရဲ့အထက်ထက်တတိပေးမှုကိုဘယ်လိုလုပ်ပြီးမိသွားရလဲ။တကယ်လို့သူကကြိုသိခဲ့ရင်ဒီကောင်စီနဲ့အတူလက်တွဲလို့အလုပ်လုပ်ခဲ့မှာမဟုတ်ပါဘူး။ညအချိန်မှာဒီကောင်ကြီးကိုတပ်တူတွင်တကားမှာတာဝန်ချထားပြီးတဲ့အချိန်ကစလို့တပ်တူတွင်လုပ်သားတွေရဲ့လုပ်ငန်းတွေကညစွာလဲကူသွားခဲ့တယ်။မူလကသူတို့ရဲ့အပင်ပန်းဆောင်အလုပ်အပိုင်းကလဲတွေအတွင်မှာကြောက်တုံးတွေနဲ့ပြည်သွားတဲ့အခါတပ်တူရန်တွေကိုတပ်တူတွင်အပြင်ကိုတဲထုံရှာမဲ့အပိုင်းဖြစ်တယ်။ပုံမှန်အဖြစ်လူနည်းရကအနောက်ကနေတွန်းပြီးရင်ကျန်တဲ့သူတွေကအရှိကနေလို့ဆွဲရတယ်။နှစ်ပေါင်းများစွာကြာတဲ့အခါမူလကမညီမညာဖြစ်နေတဲ့လှန်ကောင်းမြေပြင်ကလဲရီကိုတန်ယူပို့ဆောင်ရင်
ပြန်ပြူသွားခဲ့ပြီဖြစ်ပါတယ်။တန်တတူလိုင်းရဲ့အောက်ခြေအပြားကိုလည်းမကြာခဏလဲလှယ်ခဲ့ရတယ်။လွန်ခဲ့တဲ့တစ်ပတ်ကစစ်သူကြီးကစင်နီယာနိုင်သူရဲကောင်းတစ်ယောက်နဲ့သူ့လူတွေကိုထူးခြားတဲ့ပုံစံရှိတဲ့တတူနဲ့ပြိုလုံထားတဲ့အစင်အပိုင်းတွေကိုတတူတွင်အတွင်းကိုယူလာခဲ့တယ်။ပြီးရနဲ့နောက်ရက်တွေမှာသူတို့ကဒီအရာတွေကိုမိဖို့တကူအဖြစ်တက်ဆင်ခဲ့ကြတယ်။ဒီမိဖို့ကိုလောင်စာရီနဲ့လောင်ကျွမ်းစီခဲ့တဲ့အခါသူ့ကိုယ်သူရေရှားနိုင်လိမ့်မယ်လို့နေကတကားမှမတွေးခဲ့ဘူးပါဘူး။သူကလှုပ်ရှားနိုင်ုံသာမကမယုံနိုင်တော့တဲ့စွမ်းအားတွေလည်းရှိနေတယ်။ဒီစီနီယာနိုင်သူရဲကောင်းကဂျီအီယာဟာအရှင်မင်းသားတီထွင်မှုဖြစ်လို့ရေနှင်းခွေအင်ဂျင်လို့ခေါ်ဟန်တူကြောင်းကိုပြောပြခဲ့တယ်။ပထမဆုံးရေနှင်းခွေအင်ဂျင်နဲ့လဲကိုကျိုးနဲ့ခိုင်မစွာချိရတယ်။ပေးရနဲ့မီးရှို့လိုက်ရင်တင်ဆက်ကြီးကတဝီဝီနဲ့မြည်လာခဲ့တယ်။ပေးရနဲ့ဆက်ကစတင်လို့လဲပတ်လာပြီးလဲကလင်းမြန်စွာနဲ့တတ်တူတွင်ဝင်ပေါက်စီကိုတည်ဆောင်ခြင်းခံခဲ့ရတယ်။လုံးဝကိုမယုံနိုင်တော့ပါဘူး။စင်နီယာနိုင်သူရဲကောင်းကရေနှင်းခွေအင်ဂျင်ကိုအကြိမ်ပေါင်းများစွာစမ်းသပ်မောင်းနှင်ပေးတဲ့အခါတာဝန်ခံလူတစ်ယောက်ကိုရွေးချယ်ခဲ့တယ်။နေကအရွေးခံခဲ့ရတဲ့အချိန်မှာဒီအခွင့်အရေးကိုစောင့်မျှော်နေတာအချိန်ကြာလာပြီဖြစ်တာကြောင့်သူ့ကိုယ်သူအင်မတန်မှကျေနပ်နေခဲ့တယ်။ဘာပဲဖြစ်ဖြစ်သူကဆက်ရဲအရှိမရန်နေုံသာလို့ရင်ကြောက်တုံးတွေနဲ့တတူတွေကိုသူ့ဖို့စရာမလိုတော့ပဲလဲကိုတွန်းဖို့တော့လုံးဝမလိုတော့ပါဘူး။နောက်ဆုံးအချိန်တတ်တူတွင်ပြိုကျောင်းမှုကသူ့ကို၆လက်နေစေရှိသေးတယ်။ဒီစီနီယာနိုင်သူရဲ့ကောင်ပြောထားတဲ့စကားတွေကသူ့ရဲ့ကောင်အတွင်မှာရှိနေသေးတယ်။သူပြောတာကဒီအလုပ်ဟာခက်ခဲတဲ့အလုပ်တစ်ခုမဟုတ်ဘူး။ဒီကောင်ကြီးကအလုပ်အားလုံးကိုလုပ်မှဖြစ်ပြီးသူလုပ်ဖို့လိုတာကအစိမ်းရောင်မောင်းတံကိုအရင်ဆွဲပြီးနောက်မှအနီယာမောင်းတံကိုဆွဲရမှာဖြစ်တယ်။စီနီယာနိုင်သူရဲ့ကောင်ကအစိမ်းရောင်မောင်းတံကအဝင်အဆိုးရှင်နဲ့ဆက်ထားပြီးအိတ်စောအဆိုးရှင်ကအနီယာမောင်းတံနဲ့ဆက်ထားကမိကုံးငွေတွေကပိုက်လိုင်းတွေကနေတဆင့်စီလင်ဒါအတွင်းကိုဝင်ရောက်လာလိမ့်မယ်လို့လည်းပြောထားခဲ့သေးတယ်။လဲကတတုတွေဝင်ပေါက်ကိုရောက်သွားပြီးရဲ့နောက်ဆက်ကိုရက်တက်လို့ချင်းကြောင်းမြန်လောက်ရမှာဖြစ်တယ်။ပထမသူကအနီယာမောင်းတံကိုဆွဲရမှာဖြစ်ပြီးအဲဒီနောက်မှအစင်းရမောင်းတံကိုဆွဲရမယ်။ဒါမှသာရေနှွေးငွေတွေကပွိုင်းလာရဲ့ဘေးကတဆင့်ထွက်သွားမှာဖြစ်တယ်။တစ်ခါမောင်းပြီးသွားရင်မိဖို့ကိုရေတွေနဲ့ပြည့်တဲ့အထိပြည့်ပေးရမှာဖြစ်တယ်။သူကအဆိုးရှင်နဲ့စလင်တာတို့ကဘာတွေဖြစ်တာကိုနားမလည်နေခဲ့ပေမဲ့လည်းနေကအားလုံးတို့ကိုတဆင့်ချင်းလောက်ကင်မယ်လို့ကြေပေးခဲ့သေးတယ်။ဒါပေမဲ့လည်းစီနီယာနိုင်သူရဲကောင်းကအရေးကြီးဆုံးအချက်နှစ်ချက်ကိုအထူးသတိပေးပြောကြားခဲ့တယ်။ပထမအစီအစဉ်လုံးဝမားလို့မရဘူး။အင်ဂျင်ကိုစမောင်းရင်အစိမ်းရောင်မောင်းတံကိုအရင်ဆွဲပြီးမှအနီရောင်မောင်းတံကိုဆွဲရမယ်။ပိတ်လို့ရင်အနီရောင်ကိုအရင်ပိတ်ပြီးမှအစိမ်းရောင်ကိုပိတ်ရမယ်။တကယ်လို့သူကအမအယွန်ပြုတ်လောက်ခရင်ဆက်ကပျက်စီးသွားနိုင်တယ်ဒုတိယအချက်ကသူဟာဆက်ကိုပြန်ပိတ်တဲ့အချိန်မှာအနီရောင်မောင်းတံကိုအပြေးဝတင်ပြီးတဲ့အချိန်အထိလူသားတွေကိုနောက်ဆုံးနေဖို့သတိပေးနေရမှာဖြစ်တယ်ပထမအချက်ကိုနေရသူ့ရဲ့ကောင်းအတွင်မှာအသေးမှတ်ထားပြီးဖြစ်ကမျက်လုံးမိတ်လို့လှုပ်ဆောင်ရင်တော့အမအယွန်ဖြစ်နိုင်မှာမဟုတ်ပါဘူးဒါပေမဲ့လေဒုတိယအချက်ကသူ့အတွက်အနည်းငယ်ပြဿနာရှိတယ်။ဒီနေ့မှသူကဆက်ကိုအရင်ကအတိုင်းပြန်ပိတ်ခဲ့ကအနားမှာလူသားတယောက်ကိုမှမတွေ့ရကြောင့်ဘသူမှမရှိဘဲအော်တယ်။အယူသက်သက်သာဖြစ်နေမယ်လို့ခံစားနေရရင်အနီယာမောင်းတံကိုအားဆိုင်လို့သာဆွဲလိုက်တယ်။အနီယာမောင်းတံကအနည်းငယ်ဆွဲရခက်ကသူကအန်ကိုကျိတ်လို့အားကုန်ဆွဲခဲ့ရတာဖြစ်ပါတယ်။သူကမောင်းတံကိုဆွဲနေချိန်မှာတိုက်တက်စ်ကမိဖို့ရဲ့အရှိမပေါ်လာလိမ့်မယ်လို့လုံးဝမမျှော်လင့်ထားခဲ့ပါဘူး။နေကရေနှွေးငွေအင်ဂျင်ရဲ့ကြီးမားတဲ့အရွယ်အစကြောင့်သူ့ကိုမမြင်ဘဲနဲ့သူ့ရဲ့ကြယ်လောင်တဲ့အတန်ကြောင့်
သူရဲ့ခြေတံတွေကိုတော့မကြားနိုင်ခဲ့ပါဘူး။ပွိုင်လာစီကနေထွက်လာတဲ့အဖြူရောင်ရေနွေးငွေတွေကတိုက်တက်စေမျက်နှာတက်တဲ့ဝင်လာခဲ့တယ်။နေကကြောက်ရွံ့မြင့်သက်သွားခဲ့တယ်။သူကတိုက်တက်ဟာမြေပေါ်ကိုလဲကျသွားကသူရဲ့မျက်နှာကိုအုပ်လို့အသက်ထွက်မတတ်အော်ဟစ်လူးလိမ့်နေတာကိုတွေ့ခဲ့ရတယ်။တိုက်တက်စေအော်တန်တွေကနေအကျက်ရှင်ခွဲနာကျစေခဲ့ပြီးသူရဲ့စိတ်ဝိညာဉ်အတွင်းထိတိုင်အောင်ထိခိုက်သွားတယ်။မကြမီအချားလုတ်သားတွေကဝိုင်းအောင်လာကြလို့တိုက်ရက်ရဲ့လက်တွေကိုဖယ်ပြီးသူရဲ့တံရကိုကြီးလိုက်ကြတော့သူရဲ့မျက်နှာကလူသားမျက်နှာလူရာမထင်ရတော့ပါဘူး။သူရဲ့ကြက်နေတဲ့မျက်နှာအသားတွေစီကသူရင်စိမ့်ထွက်လာကြရင်သူရဲ့မျက်လုံးတွေကအဖြူရောင်ပလဲတွေအဖြစ်ပြောင်းသွားခဲ့တယ်။ရှိနေကြတဲ့လူတွေအားလုံးတို့ကတိုက်တက်ကိုကယ်လို့ရတော့မှမဟုတ်လို့သိလိုက်ကြတယ်။နေကဖြည်းဖြည်းချင်းစိတ်နဲ့လူနဲ့ပြန်ကပ်လာတယ်။တိုက်တက်ကသူ့ကိုအမြဲတမ်းဂရုစိုက်ခဲ့ကသူကအသက်ငယ်တာကြောင့်သူ့ကိုလှောက်ခိုင်းတဲ့အလုကအခြားသူတွေထက်ပုံနေပေမဲ့လေသူရဲ့လှစာကအခြားသူတွေထက်တကားမှပုံမနေခဲ့ပါဘူး။အခုအချိန်မှာဒီမတော်တဆမှုကသူ့ရဲ့ပေါ်ယုံမှုကြောင့်ဖြစ်ရတာဖြစ်တယ်။သူရဲ့ဝမ်းနေမှုစိတ်ပူနေမှုတွေအကြောင်းကနေဟာစင်နီယာနိုင်သူရဲ့ကောင်ပြောထားတဲ့နောက်တဲ့အရာတစ်ခုကိုရုတ်တရက်မှတ်မိခဲ့တယ်။တကယ်လို့တတ်တူတွင်လောက်သားတယောက်ကမတော်တဆတဲ့အရာရခဲ့ရင်သူ့ကိုမြို့ရိုးအနာကလုံခြုံရေးနေရာကိုခေါ်လာရမှာဖြစ်တယ်။ဒီနေရာမှာအသက်ဖွင့်လှစ်ထားတဲ့စေကုသရေးဌာနတစ်ခုရှိတယ်။နေအနေနဲ့ဒီလောက်အထိပြင်းထန်တဲ့တင်ရကကုသလို့ရမှာမဟုတ်ပဲတရားရဲ့အရွယ်အစားကလည်းကြီးမာလွန်းလာကြောင့်စေဘဝင်တဲ့အပင်ကနေထုတ်လုပ်ထားတဲ့ဆေးတွေကအနည်းငယ်ကူညီနိုင်ပေမဲ့လေသူ့ကျန်းမာရေးဆိုးရွားလာမှာကိုတားဆီးနိုင်မှာမဟုတ်မှန်းသိနေခဲ့တယ်။ပြီးတာနဲ့တိုက်တက်ကအပြားကြီးလာပြီးမကြမီသတိလစ်သွားတော့မှဖြစ်တယ်။ဒါပေမဲ့လေပါပဲဖြစ်ဖြစ်နေကတိုက်တက်ကိုသူ့ရဲ့လက်မောင်းတွေအတွင်မှာပွေထားကဘေးရလူတွေကစိတ်ရွှေထွေးစွာကြည့်နေတဲ့အကြီးတွေကိုလိလူရှုထားလို့အန်ကိုတင်းတင်းကျိတ်ပြီးပြေးသွားတော့တယ်။တကယ်လို့သူကဘာမှမလုပ်ခဲ့ပဲတိုက်တက်ကထေသွားခဲ့ရင်နေအနေနဲ့သူ့ကိုယ်သူတသက်လုံးခွင့်လွတ်နိုင်မှာမဟုတ်ပါဘူး။အမအန်နာလားလေကားရီစီကနေတဝုံဝုံခြေတံတွေကိုကြားခဲ့ရတဲ့အခါနန္နာကတကားဝကိုပြေးသွားရင်အမြန်ကြည့်လိုက်တော့လာနေတဲ့သူကအရှင်မင်းသားဖြစ်နေခဲ့တဲ့အတွက်သူမကအနည်းငယ်စိတ်ပြတ်သွားတယ်။အန်နာအလုံးလုံးနေသေးရဲ့ထင်တယ်။ဒါပေမဲ့သူမမကြခင်လာတော့မှာပါ။ရိုလန်ကနန်နာရဲ့အနားကိုရောက်လာတဲ့အခါပြောလိုက်တယ်။အလုံးလုံးနေတယ်ဟုတ်လား။နန်နာကမင်းသားစီကဒီစကားလုံးကိုအခုတလောမကြခဏကြားနေကြတယ်။အရှင်ကသူမဟာဟိုမိကိုရောင်ရှော့အမုတ်တွေကိုမိဖုံးနေတယ်လို့ဆိုလို့နေရလားဟုတ်တယ်နာနာကနှက်ခမ်းဆူလို့ဇပွဲရီစီကိုပြန်လာခဲ့တယ်ငါမှလည်းအလုပ်ရှိတာပဲသူမကတွေးလိုက်တယ်ငါအလုပ်ကဒီမြို့ကိုကာကွယ်ရင်တရားရှာသောရဲ့စစ်သည်တွေကိုဒီမှာစောင့်နေရင်ကုသပေးဖို့ပဲရိုလန်ကနူးညံ့စွာပြောရင်းမေးလိုက်တယ်ဘယ်လိုလဲအန်နာဒီမှာမရှိတော့ပြင်းနေပြီလားပေးရတဲ့သူကခုံတလုံးကိုဆွဲကမိဖို့အနီးမှာထားလိုက်တယ်။နာနာကခေါင်းညိလို့အမှန်အတိုင်းမဖြေနိုင်ဖို့သူမရဲ့မိကိုလက်နဲ့ချက်ထားခဲ့တယ်။သူမကတရားရသူတွေကိုမကူသလိုခြင်းမဟုတ်ပါဘူး။ဒါပေမဲ့လည်းတရားရဲ့မြင်ကွင်းကအင်မတန်မှကြောက်မက်ဖွယ်ရာကောင်းပါရဲ့။သူမကဘရိုင်ယန်ကိုကုသပေးခဲ့ရတဲ့အချိန်ကိုကောင်းစွာမှတ်မိနေသေးတယ်။အဲ့ဒီအချိန်ကသူမအနေနဲ့လူသားတယောက်ကိုပထမဆုံးစတင်ကုသတဲ့အချိန်ဖြစ်ပါတယ်။အဲ့ဒီလူကတကူလုံးသွေးရည်နဲ့ဖုံးလွှမ်းနေရင်သွေးနဲ့ရေချိုးထားသလိုဖြစ်နေခဲ့တယ်။သွေးရဲ့အစာအိမ်နေရာမှာနီညူရောင်သွေးကဲတခုရှိနေရင်သွေးရဲ့ပါးစပ်ကငချောင်းနဲ့တူနေပြီးအဖြူရောင်အမြုပ်နဲ့အနီရောင်သွေးရည်ထွက်နေခဲ့တယ်။ပြီးတာနဲ့နာနာမေးလေးသွားခဲ့တယ်။ဒီအရာကအမှန်တကယ်ပဲအရှက်ကွဲခြင်းဖြစ်ပါတယ်
Nana ga, tuma ye gangu modu, rulangu, dede li koji leido. Tuga, tango na joma miga, honi ragu dula jari. Menda ujiara, bimbani bon jari. Tuma ga dula de. Tuye dawiniga, myo yorigu di saubu, sidirigu li chin bibu. Myoku daeri ye jujo jinga, gagwe wupside. Tuga, tuma ye akunigu, daugangere aka, Tumaga, atin atanja, jidong chadong pshinu ike bimele, nao so ma, tuma manin sange bao. Tukatiya ma, mea atashiyan juza shongan niya bime, meo sele shintanaya, doa habiye atchini mune, chontu yadate. Nanaga, jisagagu namale bimele, tuma ye mnyalong trigo, penglaite aka, shikane dunire, mnyalong pjarigo, paisan tare anaga, Tumaye se drema pola gere. Tajame, Tumaga, Menda rulaye tansu jago, Tabo tugera pshibare. Tumaga, Tumaye ama analo, Tamare tutia pshilunire. Shodria, Liga oka chitanigo, Zage yaraja, Nanaga, Tumaye kumbogani, Chachin kumtalade. Tumaga, Didikao laduha, Anna pshitalalu, Degago dodgy loony bimele. Mamiyare letta paye, dazi jingle, Jodia kangayari. Kanasamao, didakaga, ludiamagao. Nanaga, Tumaye shimbago, Mazi menene boga, biolade. Lendoabe, a mana dingy. Degaga, Mazami mabe, Buendoa bimele, didakama, wela duga, Diniyama dawin zanide, Brian pite. Mingali by, Jesus, you be senaba. She knew we lane luna dia shawni de. Ti yaga, tuma atra elope tibare. Nanaga, at that pimpin shulu, jolla de. Tuma sena game. Tuma ga, ago senare a car, a sound a yarduga, the delineate ludiago, gadin bogo tenijin, a lum yani jari. Gadin bima, shani duga, say a lum puni minane. A shake up of Ludi up today. Prayaga, Luna and Ago Dolajin, do ye chin electrical, Gadine did the son chilade. Be on Eduga, Eriniago, a shing up in Sentire Legarine, Galibi, Lunga Ligo, a can a bingo called Doggy. Rulan Silari a car, Duga, Mialonigo, put the shin milade. Barry Pedale, a shimida. Now by the two Triani, they are a pint and shatter, Luna Jago, Bola Bari. Tiara, do as you knew we long time, Bumabe. Mindaga, Brian Seagull, Shalai, Biolite. Do as you knew we in Ziani, a Bulangeramala. Saga Pitanamia, Shinidla. May I do, Nanasio, Bola Villa? Do as Seagull that can't do my Shinibari. Priyaga, the Gar Seagull, Nyum Jalite. Nga meo, jigay sao sang zanzi lure. Saga so nane, rulan ga, seko da kansi go shao da gere. Nana ga, tenha jani ye tu anago gala ga. Tu wo tuma ye mnilong taudri ne da, ati acha jila de. Tuma ga, tu ye mnilong go drige yare akha. Tu ye mnilong atu ye pinga, seka nige bi pika. Lo wen ne polong talong ne du ni gere. Ni yen ni de a shi biari ga, shi de kan chao ga, piu pui ni shin, a wiso tuku ga, tu mi na bo ma din ri de lu pi ni de. Tu yen le bi ma, zi u nghe a shi sa kan, mi lang bu ri cha ni shin, a chu ga, bao ni ge bi pi bi, mi lang bu ri ga ni, cha la ri a shi zi ri ga, ga o ma, tu yi ni shio ni ki ni. Mi yang mi to ao ma, tu yen bong san ga, Tumaye ima suri atringa, nesu tata, polu jamapwe gao ni gere. Tumaga, nagu chinilan solo, tumaye miyasi rigo me laide. Tumaye miyasi rigo piyampun laide aka. Tuma pagi nga, tumago, soye dijine saichi ni nago, dui lai shari. Simpiye la. Rula nga, tumago piyotare saka rigo, piyalilu sinsa lai shen. Nanaga gani laite. Mea, te a jaye lunario. Tere sange liru kutaye a time kutabulure.
သူမကကတဲ့အနာကိုတပ်ပံတခါရွှေ့သွားကသူမရဲ့လက်တွေကိုဆန့်တန်းလိုက်တယ်။သူမရဲ့ခန္ဓာကိုယ်အတွင်းကမလျော်နိုင်စရာခံစားချက်တခုပေါ်ထွက်လာပြီးသူမရဲ့လက်ဝါးအတွင်းမှာစုစည်းလာခဲ့တယ်။သူမရဲ့လက်တွေထဲကစီးထွက်လာတဲ့လေးလက်နေတဲ့အစိမ်းရောင်အရည်ရည်စီကနေအလင်းတန်းတန်းထွက်ပေါ်လာပြီးတံရရနေတဲ့မျက်နှာအပေါ်ကိုကျသွားတာသူမကတွေ့လိုက်ရတယ်။သူမအတက်လေးလက်နေတဲ့ဒီအလင်းရောင်ကတိတာနေပေမဲ့လေအခြားသူတွေအနေနဲ့သူ့ကိုမမြင်နိုင်ပါဘူး။ပြီးတာနဲ့တံရတွေကစတင်လို့ပြောင်းလဲလာခဲ့တယ်။အပူလောင်ထားတဲ့အရည်ပြားတွေကအဆက်မပြတ်ကာကြလာရင်အရည်ပြားအစ်စ်ကမြင်နိုင်တဲ့အမြန်နှုန်းနဲ့ပြန်လေထွက်ပေါ်လာခဲ့တယ်။တံရရနေသူရဲ့နာကျင်စွာညှဉ်းညူနေမှုတွေကဖြည်းဖြည်းချင်းတိုးလာကနောက်ဆုံးမှရပ်တန့်သွားခဲ့ကအသက်ရှူတန်တွေကငြိမ်လာခဲ့တယ်။ကြည့်ရတာသူကနှစ်ချိုက်စွာအိမ်မောကျသွားသလိုဖြစ်ပါတယ်။နာနာကစိတ်သက်သာရာရှစွာနဲ့အသက်ရှူထုတ်လိုက်တယ်။ဒီအချိန်မှာသူမရဲ့စွမ်းဆောင်မှုတွေကအရှင်တစ်ခါတည်းများစွာပိုတိုးတက်လာတာသိကြနေတယ်။ငါကလေ့ကျင့်နေပုံပြီးမှထိုးထွက်လာမှာပဲ။သူမကတွေးလိုက်တယ်။ဖရာသခင်အရှင်မင်းသားမင်းဟာကုသနိုင်စွမ်းရှိရဲ့လို့ပြောထားထောက်ဆိုလို့နေရလား။ဒီအချိန်ကငါမင်းကုသတာကိုပထမဆုံးမြင်ဘူးချင်းပဲ။မစ္စတာဘိုင်းကပြောလိုက်တယ်။ပေးရတဲ့သူကအာမေရိတ်ပြုတ်လိုက်တယ်။လိန်မာလိုက်တဲ့ကောင်မလေးမင်းဟာတကယ်တော်တာပဲ။ဒါကနတ်ဖရာရဲ့စွမ်းအားပဲ။ဘရိုင်ယန်ကအန်အောချီးကျူးနေတဲ့လေတံနဲ့ပြောလိုက်တယ်။ကျွန်တော်တန်ရအပြင်းထန်ရခဲ့တော့လေနန္ဒာမင်းကလေးကကျွန်တော်ကုသပေးခဲ့တာပဲကျွန်တော်ကသူ့မအပေါ်မှာကျေးဇူးအကျေအများကြီးတင်နေတယ်အာသူကအရှုပဲနန္ဒာကရှက်စနုနဲ့သူ့မရဲ့မျက်နှာကိုလက်နဲ့အုပ်ထားလိုက်တယ်အမနိုင်တင်ကတိုက်ခိုက်ပြီးမှသူ့ကိုကယ်တင်ထားတာကိုသူကမသိနေဘူးလားဘယ်အရှင်ကဖြစ်ခဲ့တာလဲမစ္စတာဘိုင်းကအော်တကြီးနဲ့မေးလိုက်တယ်။ငါကဘာဖြစ်လို့မသိရလဲ။အိုးဒီစားတွေကဘုရားသခင်နဲ့ဘာမှမဆိုင်ပါဘူး။ဒါတွေကစုံမတွေကိုယ်တိုင်ပိုင်ဆိုင်တဲ့အရာသက်သက်ပဲ။ရိုလန်ကလိုက်ကကိုဖွင့်လိုက်ကအတွင်းကိုဝင်လာပြီးချောင်းတစ်ချက်ဆိုးလိုက်ရင်စကားလမ်းကြောင်းပြောင်းလိုက်တယ်။သူရဲ့တရားတွေဘလို့နေသလဲ။သူကတသက်သွားပါပြီ။ဘရိုင်ယန်ကစိတ်လုံးရှားစွာနဲ့ပြောလိုက်တယ်။သူကတကားမတင်ရမရဘူးခဲ့တဲ့အတိုင်းပဲအရှင်မင်းသားနနာမင်းကလေးရဲ့အကူအညီနဲ့မိစ္ဆာမျိုးသောလာမှာတိုက်ခိုက်နေကြတဲ့လူတွေကအသက်ရှင်ဖို့မျှော်လင့်နိုင်ခဲ့ပြီသူတို့ကသာပွဲချင်းပြီးမသိရင်တော့သူတို့ရဲ့အသက်ကိုကယ်ဖို့ရပြဿနာမရှိနိုင်ဘူးမင်းသားကအတီးပြုံးလိုက်ကလူနာကသတိရလာပြီဖြစ်တာကြောင့်စကားမပြောတော့ဘူးဘရိုင်ယန်ကိုအချက်ပြလိုက်တယ်မင်းနဲ့မယားတိုက်တက်စ်မဟုတ်လားတိုက်တန်းဆိုတဲ့သူကစိတ်ရှုပ်ထွေးတာနဲ့မေးလိုက်တယ်။ကျွန်တော်ဘာဖြစ်သွားတာလဲ?အိမ်မက်မက်နေရလား?မဟုတ်ဘူး။ရိုလန်ကဖြေလိုက်တယ်။မင်းကအသက်ရှင်နေသေးတယ်။ခမရအာကျွန်တော်ကအရှင်မင်းသားကိုရှင်ပြန်မှမြင်ခဲ့ဘူးတယ်။အဲ့ဒီလူကမိုးကြိုးအပြစ်ခံခဲ့ရတယ်လို့ဖြစ်သွားပြီးအဲ့ရပေါ်ကခုံဆင်းလာခဲ့ကဒူးထောင်လိုက်တယ်။အရှင်မင်းသားအရှင်ကကျွန်တော်ကိုကင်ခဲ့တာလား?ပိုင်မိသားစွာတမီးကမင်းကိုကဲခဲ့တာပဲ။သူမဟာစုံမတယောက်ဖြစ်ပြီးကုသနိုင်တဲ့စွမ်းရည်တွေရှိတယ်။နန္ဒာရဲ့စိတ်ကအေးခဲ့သွားတယ်။သူကတကယ်ပဲသူမကိုစုံမလို့တိုက်ရိုက်ပြောခဲ့တာလား။ဒီလိုဆိုအဆင်ပြေပါမလား။သိကြပါရဲ့ဒီလူရဲ့မျက်လုံးအတွင်းရအကြီးကချက်ချင်းပြောင်းလဲသွားခဲ့တယ်။မင်းကလေးတရားသူမစုံမလား။အရှင်မင်းသားသူတို့ဟာနှစ်ဆူရီရဲ့အတိမဲမရှိတာတွေရှောင်မပြောနဲ့မစ္စတာဘိုင်းကသူ့သမီးကိုဒီလိုပြောခဲ့တာကိုကြားခဲ့ရတဲ့အခါဒေါသတကြီးနဲ့អော်လိုက်တယ်။ငါသမီးကနှက်ဆိုးနဲ့ဘာမှမဆိုင်ပဲမင်းရဲ့အသက်ကောင်ကယ်ခဲ့သေးတယ်။ဟဲ့လူခမည်းကနှက်ဆိုးကခမည်းကိုလာပြီးမှကယ်နေလိမ့်မယ်လို့ထင်နေရလား။မဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်ရိုင်းသွားတာကိုခွတ်လွတ်ပါ။တိုက်တက်စ်ကချက်ချင်းပဲရှိုသေးစွာဥညွတ်လို့ပြောလိုက်တယ်။ကျွန်တော်တို့ကိုကယ်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်းကလေးပိုင်
နာနာကရှုပ်တရက်ပဲမပေါ်ပြနိုင်အောင်မတက်မတာခံစားခဲ့ရတယ်။တကယ်လို့တက်နိုင်သူမကအခန်းအတွင်းကနေထွက်ပြေးသွားခဲ့ခြင်းနဲ့ဒါပေမဲ့လေသူမရဲ့စိတ်အတွင်းမှာအတန်တတန်ကအဆက်မပြတ်တတိပေးနေခဲ့တယ်။တန်မောင်ကျူးစပါ။နောက်ပိုင်းမှာတိုက်တက်စ်ကိုပြန်လွှတ်ခဲ့ပြီးမှမစ္စတာဘိုင်းကစိုးရင်တကြီးနဲ့မေးလိုက်တယ်။ဒါတကယ်ပဲအဆင်ပြေပါမလားအရှင်မင်းသား။ဒီလိုဆိုရင်ကျွန်တော်သမီးဟာတာမန်ဘဝကိုဖျက်ဆီးနိုင်တော့မှာမဟုတ်ဘူးလို့ထင်ပါတယ်။ခမည်းဟာအကောင်းဘက်ကနေတွေးဖို့ဆိုတယ်မစ္စတာဘိုင်း။မင်းသားကနှစ်သိမ့်လိုက်တယ်။ကျုပ်တို့ကဒီလိုမျိုးအခြေအနေကိုအခွင့်အကောင်းယူပြီးအသုံးချဖို့လိုတယ်။ဒါမှသာမတည်မကျအခြေအနေကိုဖြုတ်ခွဲနိုင်လိမ့်မယ်။ဒီလိုဆိုရင်နန္နာအနာကက်မှာတကယ်ပဲလွတ်လပ်သွားနိုင်တယ်။မဟုတ်ရင်နောက်နှစ်တွင်မှသူမဟာတရမဟုတ်တရအဖို့ထုတ်ခံရမှာပဲ။အဲ့ဒီအချိန်ထိသူမဟာပုံအောင်မြင်နေခဲ့ရလိမ့်မယ်။အစစ်အမှန်လွတ်လပ်မှုနန္နာကဒီအရာဟာဘလို့ဆိုလိုနေတာကိုမသိခဲ့ပါဘူး။ဘာကြောင့်လဲဆိုတော့သူမကအခုအချိန်မှာအလွန်အမင်းလွတ်လပ်စွာခံစားနေရတာကြောင့်ဖြစ်တယ်။ဒါပေမဲ့လည်းအရှင်မင်းသားပြောထားတာကသူတို့ကလွတ်လပ်မှုကိုရရှိခဲ့ရင်အမအန္နာကသူမလိုရဲတိုက်အပြင်ဘက်ကိုလွတ်လပ်စွာထွက်ခွာရမယ်ဖြစ်တယ်။သူတို့ကဆရာကားရဲ့အကြောင်းကိုတော့ပြန်သွားလို့ရနိုင်နေမှာမဟုတ်ပါလား။ရိုလန်ရဲတိုက်ကိုပြန်ရောက်တဲ့အခါအတော်မောင်းနေပြီဖြစ်ကနင်းရီကလည်းထူထဲစွာကြဆင်းနေတယ်။သူကသူ့ရဲ့အိတ်ခမ်းအတွင်းကိုချက်ချဲဝင်သွားကကုတ်အင်းကြီးကိုချွတ်လိုက်ရင်သူ့ရဲ့ကော်လာမှာတင်နေတဲ့နင်းရီကိုခါလိုက်ပြီးမှမီးလေးပေါ်နှစ်ပေကနေအင်းကြီးချိန်တဲ့ဆင်မှာချိန်ထားလိုက်တယ်။အရှင်မဲသာအရှင်ကအတော်ကြီးလောနေတယ်လို့မထင်ဘူးလား။နိုင်တင်ကြီးရဲ့အတန်ကဘယ်နေရာကမှမသိပေါ်လာပြီးမင်းသားအရှိကိုရောက်လာခဲ့တယ်။မင်းဟာနနာရဲ့အခြေအနေကိုပြောနေရလား။ရိုလန်ကသူတို့နှစ်ယောက်အတွက်ဝိုင်တစ်ခွက်စီငှဲ့ထည့်ရင်ပြောလိုက်တယ်။ဝိုင်ကသူ့အရှင်တောင်းနေကြဝိုင်ထက်များစွာပိုကားပေးမိတယ်။သူ့ရဲ့အရှာတာကိုစင်သားရှာနေခဲ့ပြီဖြစ်ပါတယ်။နိုင်တင်ကမင်းသားကမ်းပေးခဲ့တဲ့ခွက်ကိုယူလိုက်ပေးမိလေ။ချက်ချင်းမတော့သေးပဲမင်းသားထက်ပြေမှာကိုစောင့်နေခဲ့တယ်။ဒီအချိန်တက်ပို့ပြီးတင်းတော်တဲ့အချိန်မရှိတော့ဘူးရိုလန်ကပြောလိုက်တယ်သူကသူ့ရဲ့ဝိုင်ခွက်ကိုတခါတည်းမော့ချပြီးမှထပ်ဖြည့်လိုက်တယ်ငါကမိစာမီတော်လာမှာနန္နာရဲ့ဆွဲရီကိုအတင်းအကျယ်အသုံးချဖို့ရည်ရွယ်ထားတယ်ဒါကြောင့်မို့သူမဟာဆုံးမဖြစ်တယ်ဆိုတော့ဖုံးခွေထားဖို့လုံးဝလုံးဝမဖြစ်နိုင်ဘူးသူမဟာတင်းနယ်လောက်ရဲ့ချိန်ရီကိုချက်ချင်းကုသပေးနိုင်တယ်တာမန်ဆေးပင်နေဒါမှမဟုတ်သွေးထွက်ကူတာရိုင်းနဲ့ဘာမှမဆိုင်ဘူးအားလုံးတို့ကဂျောင်းသဘောကျကြမှာပဲနေဆက်မြို့ကဒီနိုင်ငံရဲ့အနောက်ပိုင်းအကျဆုံးနေရာဖြစ်ပြီးအလယ်ဘုံကနေအရှမ်းဝေးလို့တော့ဒီနေရာမှာဖျားကျောင်းရဲ့လွန်မှုမှုကအင်မတန်မှအကန့်အသတ်ရှိတယ်သူတို့နေရာမှာငါးဆိုလဲအချိန်မရွေးအစွန်ပြစ်ခံရနိုင်တဲ့နေရာတစ်ခုအတွက်ရွှေပြားတွေအများကြီးသုံးမှာမဟုတ်ဘူးရိုလန်ကဆက်ပြောလိုက်တယ်။ငါတို့ကဒီမှာဖျားကြောင်းငယ်တွေတခုတော့မရှိဘူး။သာသနာပြုအဖွဲ့ကလည်းငူးမတ်တွေနဲ့အတူလမ်းဆောင်ခန့်တက်ကိုထပ်သွားကြပြီ။သူတို့တွေမရှိတော့ရင်နေဆက်မျိုးကဘာနဲ့တူသွားမယ်လို့မင်းထင်တယ်လဲ။ဒါကပြင်းမကဘာနဲ့လုံးဝအဆက်တွေပြစ်တောက်နေရဲ့ကျွန်းတစ်ကျွန်းနဲ့တူနေတယ်။ဒါကအရှင်းရဲ့အဆကလေးကအကြံစီလား။နိုင်တင်ကြီးကအန်အော်တကြီးနဲ့မေးလိုက်တယ်။ရိုလန်ကခေါင်းငင်လိုက်တယ်။အဆက်မပြတ်ကြဆင်းနေတဲ့စီးနှင်းတွေကလောင်ဆောင်ခံတက်ကိုသွားရလောင်ပိတ်ထားလိုက်မယ်။မြို့တစ်မြို့လုံးကလည်းငှားလက်ထဲမှာစောင်းမတွေဟာမကောင်းဆိုးဝါးတွေဖြစ်တယ်ဆိုတဲ့အမြင်ကိုပြောင်းလဲနိုင်ဖို့ငါတို့မှာအနည်းဆုံးတော့သုံးလဆိုတဲ့အချိန်ရှိတယ်။ပစက်နဲ့ပဲပြောနေလို့ရှိရင်အကျိုးသက်ရောက်မှုကအင်မတန်မှအကန့်အသတ်ရှိတယ်။ဒါကြောင့်မို့ငါတို့ဟာမတိနာမလင်မှုအထင်အမြင်လွဲမှားမှုကြောင့်ဖြစ်နေတဲ့အမုန်းတရားတွေကိုလျင်မြန်စွာဖယ်ရှားနိုင်ဖို့တကယ်ဘဝအတွေ့အကြုံတွေကိုသာမိခိုမှရမယ်။ဒါကြောင့်သူကအားလုံးတက်ကိုဘရိုင်ယန်ကိုကယ်တင်ခဲ့သူကနန္နာဖြစ်တယ်လို့ယူဆနေလို့ခဲ့ခြင်းဖြစ်တယ်။သူက
နိုင်ကျင်ကီကိုကွဲပြားတဲ့ပုံရိပ်တစ်ခုအဖြစ်ဖန်တီးလိုနေပါတယ်။အတိတ်ကာလကသူနာပြုတင်ရဟာဒဏ်ရာရသူတွေကိုအစမ်းကုန်ပြုစုဆောက်ရှောက်ပေးခဲ့တာကြောင့်ဒဏ်ရာရလို့တည်ဆုံးမှုနှုန်းက40နှစ်ရာခိုင်နှုန်းမှာ200ရာခိုင်နှုန်းအထိကျဆင်းသွားခဲ့တယ်။ဒါကြောင့်စစ်သားတွေကသူမကိုမိအရှင်မလေးဆိုတဲ့ပွဲတူးကိုပေးကသူနာပြုအလုတ်ကရဲ့ခုံတင်းကလည်းအင်မတန်မှမွေးပြန့်သွားခဲ့တယ်။နန္နာရဲ့ကုသနိုင်မှုဆွမ်းရည်ကဒဏ်ရာရသူတွေကိုကုသနိုင်ရှင်သက်သက်မဟုတ်ပဲတစုံတစ်ယောက်ကပွဲချင်းပြီးမတည်ခဲ့ရင်သူမကသူ့ကိုတန်ရာတကားမှမရဘူးသလိုအပြည့်အဝပြန့်တဲ့ခေါင်းမွန်အောင်ဆောင်ရွက်ပေးနိုင်တယ်ဒီအချက်ကအင်မတန်မှအရေးကြီးကသူပြုလုပ်ခဲ့တဲ့လက်နက်အစင်းမြင့်တင်ခြင်းထက်တောင်းအများရဲ့စိတ်ဓာတ်ကိုလှုပ်ဆော်ပေးနိုင်မှာဖြစ်တယ်တစ်ချိန်တည်းမှာဂုံတရီရှိအတိုင်းအဝိုင်းအတွင်မှာသူမမိသားစုရဲ့ကြာစင်းလာတဲ့အဆင့်အတန်းကြောင့်သူမရဲ့ဖခင်ကမုတ်ဆိုးတွေလက်သမားတွေနဲ့မကြာခဏဆက်ဆံခဲ့ရတယ်။ဒါကြောင့်သူကတာမန်အရှက်သားတွေအပေါ်မှာတည်ငြိမ်ရင်းကျင်နာတဲ့သဘောထားတွေရှိကနန္နာကိုတော့ကားရဲ့အကြောင်းကိုတွားရောက်တင်ယူဖို့ခွင့်ပြုခဲ့တယ်။ဒီလိုအပြုအမူမျိုးကအဆင့်အနှိမ့်ဆုံးဘာရုံတွေကတော့လက်မခံနိုင်တဲ့အပြုအမူဖြစ်တယ်။သူတို့ကသူတို့ရဲ့ကလေးတွေဟာလေသမားတွေနဲ့ဆက်ဆံတာကိုသဘောမတူနိုင်ကြပါဘူး။သူတို့ရဲ့မျက်လုံးတွေအတွင်မှာဒီလူတွေကထိတွေ့လို့မရတဲ့လူရန်စားတွေဖြစ်ကြတယ်။ဒါကျမတို့ကတကယ်ပဲလုပ်နိုင်ပါမလား။နိုင်တင်ကြီးရတော့ဖះเจ้าဆိုတဲ့အင်အားကြီးနဲ့ရင်ဆိုင်ခဲ့ရမှာအလိုအမင်းသိငင်အားနေနေခဲ့တယ်။တကယ်လို့ငါတို့ကပြောင်းလဲဖို့တကားမှမကြိုးစားခြင်းအဖြေကိုဘယ်တော့မှသိနိုင်မှာမဟုတ်ဘူး။ရိုလန်အနေနဲ့သူကနေဆက်မြို့မှာနေထိုင်သူအားလုံးတို့ရဲ့အမြင်ကိုပြောင်းနိုင်မယ်လို့မမျှော်လင့်ထားပါဘူး။ဒါပေမဲ့လည်းသူကအနည်းဆုံးတော့လူအစိုးရရှင်အတွင်မှာမျိုးစိတ်တွေချထားကထောက်ခံသူအချို့ရလိမ့်မယ်လို့တော့မျှော်လင့်ထားတယ်။နောက်ပိုင်းမှာသူကဒီမျိုးစိတ်တွေကိုအသုံးချကကြီးထွားရှင်တန်ပြန်ပွားစီခဲ့မှာဖြစ်တယ်။သုံးလအတွင်မှာပြောင်းလဲမှုတွေများစွာကိုပြုတ်လို့နိုင်တယ်။နိုင်တင်ကြီးကဒီအကြောင်းကိုတွေးလိုက်အပြီးမှာတီတူရေရွတ်လိုက်တယ်။အရှင်ကဘာဖြစ်လို့လူအများရဲ့ကြားရရနေထွက်ပြီးမှာဆုံးမတွေကိုကူညီချင်ရလဲ။သူတို့ရဲ့ဇာအားတွေကိုအသုံးပြုကအရှင်အမြင့်တွေကိုထုတ်လို့ရင်သူ့ကိုယ်သူအစမ်းထက်အောင်ပြုတ်လို့မှာဖြစ်တယ်။ဒါမှသာသူ့အနေနဲ့ဌီးနှန်းကိုရယူနိုင်ဖို့အခွင့်အရေးရနိုင်မှာဖြစ်တယ်။ဒါပေမဲ့လည်းဒီအဖြေတွေကဖြေချဖို့မသင့်လျော်ပါဘူး။ရိုလန်ကစမ်းမှုအင်ဂျင်နီယာတယောက်ဖြစ်ခဲ့လို့ဒိတ်လုပ်တဲ့ဂိမ်းများစွာကိုကစားခဲ့ဘူးသူဖြစ်တာကြောင့်များစွာကြမ်းကျင်တဲ့ဝါရင်သူတယောက်လိုတာပြောလို့ရတယ်။ဘတ်တူညီရဲ့ကဘာနှစ်ခုမှာနှစ်ပေါင်း40ကျော်နေထိုင်ပြီးသူတယောက်အနေနဲ့သူကဒီအချိန်ဟာအရေးကြီးတဲ့မိကုံးတစ်ခုနဲ့ရှင်ဆိုင်နေရရင်မှန်ကန်တဲ့အဖြေတစ်ခုပေးဖို့လိုအပ်နေရာကိုသိနေပါတယ်။ဒါကြောင့်သူကနောက်ပြောမယ့်စကားလုံးတွေကိုအသေးအချာစဉ်းစားနေပြီးမှပြင်းပြင်းစွာနဲ့ပြောလိုက်တယ်။ငါအမေကိုမပြောပြသေးဘူး။ဒါပေမဲ့ငါဟာနေဆက်မြို့မှာနေထိုင်တဲ့လူတွေရဲ့နောက်ခံတွေကိုဂရုမစိုက်ဘူး။တနေ့ကျရင်ငါရဲ့ပိုင်တဲ့အချိန်မှာစိုးမတွေရတာကျန်တဲ့လူတွေလိုမျိုးလွတ်လွတ်လပ်လပ်နေနိုင်လိမ့်မယ်လို့ငါမျှော်လင့်နေတယ်။ဒီအချိန်မှာနိုင်တင်ကြီးကအချင်းအတန်ကြာတိတ်ဆိတ်သွားကလောင်ကျွမ်းနေတဲ့ထင်းတွေရဲ့အတန်ကိုသာကြားနိုင်ခဲ့တယ်။လှုပ်ရှားနေတဲ့မီးတောက်တွေရဲ့အလင်းပေးခြင်းခံထားရတဲ့သူမရဲ့မျက်နှာကအလွန်တရာမှလှပနေပါတယ်။သူမထက်မှန်စကားပြောခဲ့တဲ့အချိန်မှာရိုလန်ကဒီအလားတရားရဲ့ဖန်ဆောင်မှုအောက်ကနေရုံးချနိုင်ခဲ့ပြီဖြစ်တယ်။အရှင်ကဒီလောက်အထီလှုပ်ရှားမလို့ပါဘူး။သူမရဲ့အတန်ကတိုးညင်းပေမဲ့လည်းနှူးညံ့နေတယ်။ကျမအရှင်ကအရှိကိုလိန်ခဲ့မိတာကိုခွင့်လွတ်ပါ။ဒါပေမဲ့စုံမမဟာမင်းအဖွဲ့စီကကျမရဲ့ညီအစ်မတွေကဒုက္ခတွေပေါ်ရနေနေခဲ့ရတာအချင်းအကြာကြီးရှိပြီ။သူတို့ကဘာမှမျှော်လင့်မထားကြပဲ။သူတို့ရဲ့တစ်ခုတည်းသောရှိရဲ့ချက်ကတည်တတ်နေနိုင်တဲ့နေရာတစ်ခုကိုရနိုင်ဖို့ပါပဲ။
ကြည်ရဲ့တဲ့မှနေရရင်တော့လုံလောက်နေပါပြီ။ဒါဆိုရင်မင်းတို့ရဲ့ဘဝလောင်ရင်အတွင်းမှနေရတယ်ဘာထူးမှလဲ။ရိုလန်ကသူ့ရဲ့ခံကိုခါလိုက်ပေမဲ့လေရုတ်တရက်ပဲတစုံတစ်ခုကိုသဘောပေါက်သွားခဲ့ကသူ့ရဲ့မျက်လုံးတွေကပြိုးကျဲသွားရင်ထိတ်လန့်တုန်လှုပ်စွာနဲ့နိုင်တင်ကြီးကိုကြည့်လိုက်တယ်။မင်းကဘာဆူလို့နေရလဲ။မင်းရဲ့ညီမတွေကိုဒီနေရာပြန်ခေါ်လာလို့နေရလား။နိုင်တင်ကြီးကတက်ပြင်းချလိုက်ရင်မင်းသားကိုတည်တည်မကြည့်ပဲနဲ့ပြောလိုက်တယ်။ဒီလိုဆိုရင်အရှင်မင်းသားကဖျားဆောင်တဲ့ရန်သူဖြစ်သွားလိမ့်မယ်။သူတို့ရဲ့လက်တံတွေကိုအရှင်ကြီးဆက်တန်းထားတော့အားနေသွားပြီ။ဘယင်ရဲ့ဆွမ်းအောက်ဖျားသခင်ကပေးထားခြင်းဖြစ်တယ်ဆိုတဲ့စံပုတ်ကြောင့်ရိုလန်ကအနာဂတ်ကိုစိုးရိမ်နေခြင်းမရှိပါဘူး။ဖျားဆောင်တဲ့တင်မျိုးတွေကအနည်းနဲ့အမြန်ပရိပခါဖြစ်ကြမှာဖြစ်တယ်။နေဆက်မျိုးအနေနဲ့ငါတို့ကဒီလာတွေကိုကြောပြတ်နိုင်ဖို့ပဲလိုတယ်။ပြီးရနဲ့သူတို့ကငါတို့ကိုဘာမှသိမ့်လို့နိုင်မှာမဟုတ်ဘူး။ငါတို့ရဲ့နေရာဟာသူတို့ဘဟုဌာနနဲ့မိုင်းထောင်ချီပြီးမှဝေးတယ်။လောက်ဆောင်ခန့်တကဂိုင်းအုပ်ဖုံးတော်ကြီးကငါ့ကိုဘာသာရေးစစ်ပွဲစစ်နေဖို့စစ်တပ်ခေါ်လိုက်ဘာဖြစ်သွားမယ်ထင်တယ်။ငါဖခင်ကဒီလိုမျိုးလုံးဝအပြစ်ခံမှာမဟုတ်ဘူး။သာသူရဲ့တော်ဝင်ဆွမ်းအောင်အကြီးအကျယ်စင်ကုန်တယ်လို့မျိုးဖြစ်သွားပြီ။နိုင်ကျင်ကြီးကသူ့ကိုဘယ်လိုပြန်ဖြေရမှန်းမသိတော့ပဲအယိုသေးပြုတ်ကထွက်သွားခဲ့တယ်။နိုင်ကျင်ကြီးကအခန်းအတွင်းကနေထွက်သွားတဲ့အခါမှသာရိုလန်ကအဲ့ရပေါ်မှာလဲလိုက်ပြီးစိတ်သက်သာရာရစွာပြင်သက်ရှာလိုက်တယ်။သူကသူ့မကိုမပြောခဲ့တဲ့အရာအချို့ရှိနေသေးတယ်။ဥပမာသူကသူမကိုဖျားကျောင်းရဲ့ဘဟုဌာနချုပ်ကမိုင်းတထောင်သာကာဝေးတယ်လို့မပြောခဲ့ပါဘူး။ကဘာကြီးရဲ့တည်င်းလေပတ်မှုအမြန်နှုံးအရာသူတို့ကຫນွေဦးနှောင်းပိုင်းမှသာတုတ်ပြန်နိုင်လိမ့်မည်ဖြစ်တယ်။ခရီးအကွာအဝေးနဲ့သူ့ရဲ့မင်းသားဆိုတဲ့ဂုံပုတ်ကိုပါထည့်တွက်ရင်အကြီးမားဆုံးဖြစ်နိုင်ကြီးကသူတို့ကအခြေအနေကိုသိစာစုံစမ်းဖို့တန်တမန်တွေကိုသာအရင်စေလို့မှဖြစ်တယ်။ဒါကြောင့်ရိုလန်အနေနဲ့သူတို့ကအစောဆုံးနှစ်ဝက်ကြာမှသာရောက်လာကြလိမ့်မယ်လို့တွေ့ထားတယ်။ဒီအချိန်မှာသူကိုယ်တိုင်ကဖျားကျောင်းရဲ့စွမ်းအားကိုဖြိုခွဲနိုင်ဖို့အဖြေတစ်ခုရှိနေလောက်ပြီဖြစ်ပါတယ်။ဒါကြောင့်သူ့အစီအစဉ်ရဲ့အကြီးမားဆုံးစွန့်စားမှုကဖျားကျောင်းမဟုတ်ပဲစုံမရီကိုယ်တိုင်သာဖြစ်တယ်။ဒီအချက်ကိုသူတယောက်ကသာသိနေတယ်။ဒီအချိန်မှာစုံမရီကအရေးမလားဖြစ်နေပေမဲ့လက်ရှိအခြေအနေကအမြဲတမ်းတည်တံ့နေလိမ့်မှာမဟုတ်ပါဘူး။စုံမတွေရဲ့ဇန်အားတွေကမျိုးရိုးပေါ်မှာမမူတည်နေတာကြောင့်ဘသူကနှိုးထလာလိမ့်မှာလဲဆိုတဲ့ပုံစံတွေမရှိပဲကြပန်းသာဖြစ်လိမ့်ရှိတယ်။ဒါကြောင့်သူတို့ကိုအမြင့်ပြန့်နေနေဖို့မဖြစ်နိုင်ပဲစုံမအရေးတွေကတိုးပေါ်လာဖို့သာရှိတယ်။ဖျားကြောင့်ကနတ်ဖျားတုတ်ပြန်မှုမျက်လုံးကိုမိခိုနေရင်လက်ရှိအချိန်မှာစုံမတွေအပေါ်မှာအသာစီရနေခဲ့ပေမဲ့လေဒီအရာကသူတို့ရဲ့မော်အစွမ်းကိုဖိနှိပ်ယုံသာဖိနှိပ်နိုင်ခဲ့ခြင်းဖြစ်တယ်။ဒါကြောင့်မျိုးထလာတဲ့စုံမတွေကစွဲရည်အမျိုးမျိုးကိုပိုင်ဆိုင်ထားရုံတင်မကပဲသူတို့ရဲ့ရုပ်ခန္ဓာစွမ်းအားတွေနဲ့စိတ်တုပ်ပြန်မှုအမြန်နှုံးကလည်းတိုးတက်လာကြသေးတယ်။သူတို့ရဲ့အသွင်အပြင်ကတော့တာမန်လူတွေထက်ညာစွာပို့ပြီးချုံမလှပလာကြတယ်။သူတို့ကိုလူသားမျိုးနွယ်စုအသေးလိုသာသတ်မှတ်လို့ရနိုင်တယ်။ဖိနှိပ်ခြင်းတွေကပုံမှန်ကြမ်းတမ်းလာလေလေခုခံမှုတွေကပုံမှန်ပြင်းထန်လာလေလေဖြစ်တယ်။တကယ်လို့စုံမတွေကစတင်လို့ပုံကံတော်လန်ခဲ့ရင်မိကိုရောင်ရှေးတိုက်ကဘလောက်အထီးထိခိုင်နေတာသွားမလဲ။ဖခင်ဆောင်ကအမုန်းတရားတွေကိုစတင်မွေးဖွားပေးခဲ့ပြီးသူတို့ကသာထိန်းချုပ်မှုကင်းလွတ်သွားရနဲ့ဒီအမုန်းတရားကမိခိုးရောင်ရဲတိုက်ရဲ့ပြည်သူအားလုံးတို့အဖို့ကိုကြောက်ရွံ့သွားနိုင်တယ်။ရိုလန်ကဒီအရာဖြစ်လာမှာကိုမျက်လိုနေခြင်းမရှိပါဘူး။ဒါကြောင့်သူကနေဆက်မျိုးကစတင်ကနှစ်ပတ်စလုံးပါဝင်နိုင်တဲ့တိဆောက်ဖုံကိုအခြေခံချလိုနေတာဖြစ်တယ်။နောက်ပိုင်းမှာသူကဒီတိဆောက်ဖုံကိုလောက်ဆောင်ခံတဲ့ကိုတိုးချကနောက်ဆုံးမှာနိုင်ငံတစ်နိုင်ငံလုံးကိုပ
ချမ်းသာလိုက်မှာဖြစ်တယ်။သူကတာမန်လူတွေနဲ့သောမတွေကအတူတကွရှင်တွဲနေနိုင်တဲ့ကဘာတစ်ခုကိုဖန်တီးလို့နေတာဖြစ်တယ်။လာရောင်အောင်မှာဂျီရဲဝင်ပန်တရဲ့ပုံရိပ်ကိုမိခိုးရောင်ရဲတိုင်မျိုးတော်ရဲ့ညိုရိုးတဲ့အနေမှာတွေ့နေနိုင်တယ်။ဟာမစ်မှာတက်ဆနေရတဲ့အလာအနေငယ်ပြီးဆုံးသွားတဲ့အခါသူကနောက်ဆုံးမှာပြန်ရောက်လာခဲ့ပါပြီ။ဒီကီးရှင်ကသူ့ကိုလုံးဝပင်ပန်းနန်းနဲ့ဈေးခဲ့ပေမဲ့လေသူကသူ့ရဲ့ပတ်ဝန်းကျင်ကိုသတိတကြီးဖြစ်နေသေးတယ်။သူကမြင်းကိုဆက်ကျိုးဆွဲကင်ရက်တက်လိုက်ပြီးသူ့ရဲ့လက်ထောက်ကိုအခြေအနေသွားရောက်စုံစမ်းစီခဲ့တယ်။တကယ်လို့အရာအားလုံးသူကစီစဉ်ထားတဲ့အတိုင်းဖြစ်ခဲ့ရင်လက်ခံပညာရှင်အက်စကန်ကမျိုးစားတပ်ဖွဲ့တွေကိုကြီးရဲ့အပေါ်မှာသက်စာရှိတဲ့အဆောက်တွေနဲ့အစားထိုးခဲ့ပြီးဖြစ်လိမ့်မယ်။သူ့ရဲ့လက်ထောက်ကအချက်ပြလိုက်တော့အစားထိုးထားတဲ့အဆောက်တွေကဆွဲတရားအရှင်ကိုဖြည်းဖြည်းချင်းချပေးခဲ့မှာဖြစ်တယ်။ကြီးရဲကအဆောက်တွေဟာအချက်ပြမှုကိုမမြင်မှစိုးနေတာကြောင့်မျက်လုံးတွေကိုပြိုကျဲစွာဖွင့်ထားပြီးအရှိကိုစိုက်ကြည့်နေခဲ့တယ်။အမှန်မှာသူစောင့်နေရတဲ့အချိန်ကတိတ်မကြပင်မဲ့လေကြီးရဲ့အနေနဲ့အချိန်ကရွတ်တက်နေကသူ့အနေနဲ့ထာဝရစောင့်နေရသလိုခံစားနေရတယ်။သူ့ရဲ့မျက်လုံးတွေကပေါက်ထွက်ကြမယ်လို့ထင်နေရတဲ့အချိန်မှသာအဝေးရအလင်းရောင်တွေလဲလက်လာတာကိုတွေ့လိုက်ရတယ်။မြို့ရိုးအောက်ချိန်မှာမီးအလင်းရောင်မိတ်တုံမိတ်တုံနှစ်ခါလင်းလာရင်ညိုရိုးပုံမှာသုံးခေါက်လင်းလာကအရာအားလုံးကစီစဉ်ထားတဲ့အတိုင်းဖြစ်နေကြအချက်ပြခဲ့တယ်။ဂျီရယ်ကအသက်ပြင်းပြင်းတစ်ဆက်ရှူလိုက်ရင်သူ့ရဲ့တပ်ဖွဲ့တွေကိုရှေ့ကုန်ချီတက်ဖို့အချက်ပြလိုက်တယ်။ဒီအရာကိုကြည့်နေရင်သူကပလင်ပုံမှာထိုင်နိုင်ဖို့ခြေတလန်းတာလူတော့ကြောင့်ကိုသူ့ကိုယ်သူယုံကြည်နေခဲ့တယ်။ဂျီရယ်ကသူ့လက်ထောက်တွေနဲ့ပကုံးချင်းတိုက်ကမျိုးရိုးရဲ့ဘေးတံခါးတွေကနေဝင်သွားခဲ့တယ်။သူ့အနောက်မှာသူ့ရဲ့မြင်းတိုက်ကလူ20ကျော်လိုက်လာကြတယ်။တယောက်ကမှစကားတစ်လုံးမှမပြောခဲ့ကြဘဲကြားနေနိုင်တဲ့အတန်တွေကမြင်းဆက်ကျိုးတွေကိုဆွဲလို့ဖြည်းဖြည်းချင်းရှေ့တက်လာတဲ့အတန်တွေသာဖြစ်တယ်။မျိုးရိုးကိုကြားစင်းလာတဲ့နဂါးတောင်ကကြောက်တုံးတွေနဲ့တိစောက်ထားခြင်းဖြစ်တယ်။မီးတုတ်တရဲ့ရှောင်ပြန်ဟမှုအောက်မှာအညိုနဲ့အနေရှင်ရာကြောက်တုံးတွေကသွေးရည်နဲ့စီးစင်းနေသလိုထင်နေရတယ်။မျိုးရိုးတစ်ခုလုံးကပေ20ကျေကအဲ့ဒီအချိန်ကကဘာအတွင်းမှာအကြီးမားဆုံးမျိုးရိုးတိစောက်မှုတစ်ခုဖြစ်ခဲ့လို့အလုတ်ကျန်းသမားပယံဆရာတွေနဲ့ကျေးဇူးပေါင်း1000ကျော်လို့အသက်ပေးခဲ့ရတယ်။ဒီမျိုးကလူတွေရဲ့စိတ်အတွင်းမှာဒီမျိုးကထိုးဖောက်လို့မရနိုင်တဲ့ခံတက်လို့သိထားကြပေမဲ့လေအခုချိန်မှာဂျီရယ်နဲ့သူ့ရဲ့လူတွေကညိုရိုးတွေကိုအတွင်းကအဖွဲ့ရင်နဲ့ပူးပေါင်းကအလွယ်တကူကြော်ဖြတ်သိမ်းပိုင်နိုင်တော့မှာဖြစ်တယ်။သူ့ရဲ့စိတ်အတွင်းမှာဖခင်เจ้าရဲ့မြင့်မြတ်တော်မျိုးတော်အသည့်အကြောင်းကိုတွေးမိခဲ့တယ်။သူတို့ချက်ပို့လို့တာရည်ရွယ်ချက်ကြီးမှပြီးလုံးဝကိုထိုးဖောက်လို့မရနိုင်နဲ့ညိုရိုးတွေကလည်းအတွင်းဘက်ကနေတစ္ဆာဖောက်မှုကြောင့်ကြဆုံးရမှာလားအရှင်မင်းသာကျွန်တော်မျိုးကအရှင်ကိုဒီမှာစောင့်နေတာအတော်ကြာသွားပြီဂျီရယ်ကတကားကနေတဆင့်အက်စကာရဲ့အတန်ကိုကြားခဲ့ရတယ်အဲ့ဒီနေရာမှာနှက်ခတ်ပညာရှင်ကသူ့ကိုတပ်ဖွဲ့ငယ်လေးတစ်ဖွဲ့ဖြင့်စောင့်နေခဲ့ပြီးဖြစ်တယ်ဂျီရယ်ပေါ်လာတဲ့အခါအက်စကာကမြင်းပေါ်ကနေလေမြန်စွာနဲ့ဆင်းလိုက်ရင်ဥညွတ်ကအရှုအသေးပေးလိုက်တယ်ဂျီရယ်ကသူရဲ့ပြလဲနေတဲ့အတွေးတွေကိုဘေးပင်ထားခဲ့တယ်။သူကအလိုအမင်းစိတ်လှုပ်ရှားနေရင်သူရဲ့အတွေးတွေကိုထိန်းချုပ်ဖို့ခက်ခဲနေပေမဲ့လည်းအတက်နိုင်ဆုံးစူးစမ်းထိန်းသိမ်းခဲ့တယ်။မင်းတို့တာအရန်ကောင်းနေ။နန်းထွေးရအဆောင်တွေကိုလည်းအစားထိုးပြီးသားပြီလား။ကျွန်တော်ကလုံနေတော့မှမချင်မတားရဲ့ပြဿနာတစ်ခုပေါ်လာတယ်။ကျွန်တော်တို့ကူညီဖို့သဘောတူထားတဲ့အရှင်းရငွေရောင်နိုင်သူရဲ့ကောင်ကမချင်မပဲနဲ့လွန်ခဲ့တဲ့3ရက်ကတောင်ဘက်ထက်မှကိုအရှင်ပြောင်းခံခဲ့ရတယ်။အခုအချိန်ထိကျွန်တော်တို့ဟာအဆောင်အသင့်တွေရောကျွန်တော်တို့ရဲ့အဆောင်တွေနဲ့မလဲလှယ်နိုင်ခဲ့သေးဘူး။ဂျီရယ်ကမျက်မှောင်ကျလိုက်တယ်။ဒီလိုဆိုတော့သူကသူ့ရဲ့စစ်သားအယောက်20ရုပ်ကိုနန်းတော့အတွင်ခေါ်သွားနိုင်မှာမဟုတ်တော့ဘူး။
Jiregurango, Hanjali Mamma Hope Mele, a sonriga, Jawe Nano a Dringo, Lena Kainzantare, Lumyazago, Wengrimpu Mamma Hobo. Tali Barro, a poyo no pay quelabi, Nane a do, Nano the girl, Lena Geba. The girl gongs on Sanja Tabi, Bimaluru, low up bimbo in it. Duga, a nanya chidon tadon, pibi nama, Sanja ten talade. Seizing up young dog gave him Millie, a tea nigger, do ye danger mu almada, she needed it. Do barking it again at Bima, nya a sounding, sounds any lima, pippy Millie. Tas on the yoga, do rogo, I own pianos again, duga, do ye tanny, do rogo, and I you know sanshee. New a dreamer, a ya alo nuga, do try dory a tie, she needed it. Duga, a go a tamer. You a drinko, nya a tay my shawn ni gay up in mele, land I go mammy nangere. Dini aga, do ye name me pita, then the yapiwe mashiba. Along duga, do ye nini pogani, consa ketabi, nano she as he go, limnes are tita dogetari. The gar and uncle shall take car, do ye sit down and say joroga, a si is in a theatre, nano pimbama, piantelo ni as you ketari. A salary, Midaha, Nazi Minzi, Pato being a drill shot the lalo, and Athene tapping melee, T.A.A., a shady case at all, soon as he has she yesterday, less a lane yamugo, Saka be a car, Chicago pin be gabby, Dugo in green pugay. Pawe pipo, Duga, paying yet a tea song that pillow, Tina Sakambo, but a ma American pipari. As Garnetti Yeruga, Uyen a Dringani, a Dutuga Pietan Laga, Nano Kamasigo, Shaola Dari. Nano ye Ashima, Wimbanta and Matonye, Eno Shee. As Gaga, 3 meter gum yalaje, Benya Wien Lido, Tatime, a sound yoga, a shady a Takani Tolaye, Dutapet Tolite. Ashimina, Jesu Pubi, Tanana Laila Geba. Tiga, doing an ego shakirata, say an ashe pila kiri. Askaga, landing a sound ego, a sato be below, pure tarimla. Duga, mea a drinkani, a deita tilato, tilua, a mame, dugo tina dekai buema, talkani, night do ego tia pini kiri. Tamada, duga a name say e doa kiri. Babu kiri. Does on the yoga shade a dream when get ala? Dinyani sama pitoaba, a shimina. A shimimiga, dinyanima, a bureau de yoga, sinko gay. Tame, dumaha, a sounding pionier, it's him, mama, shall I gay? Eli luga, pian piolite. Jesu pubima, say taba, a shimina. Tenorua, a tea in you, gong gong gaiden and gay body. Doga, a bureau de yoga, sinko gay ala. Do parking, do me in this song to a big digger. A mute me to yago, matigera. A day a dance a week today. Tiega, a name and a thin dove in melee. Dillo a day where gays are legal. Since our nibble a timishi gale. Dazam duga, bama ma pure obey. Do a sounding in our garnillo. Share a drinko, when dory. Do ye miserigo, may tie in now. Tiega, share a dreamer. Shall do a lujari. Duga, diniyama, nibana sezo nigiari. Beniyama, lower lantan shee. Beniyama, lower duga shirago. Duga gong gong dini. Tabimele, diduga kiye shee taga. Du pagina, dugo tina le epibo. Duimi mitazibe, tonsu whoops a day. Tata, nano a dingo. Kotan kua, de daily winsinga. A day by Mishibao. Duga, Pagin a can shima, Tatari a soundigo, Shimpi yama pippi, Erinoma, Du Pagingo, Du ye a tea in ego, a be a one nalion, Shimpi yama pite. Erinoma, Duga, Tina Sakamu a queen ye a tango, Timey, Lina saw soon ye ma pite. Digelo Duga, Dugo the board to arm a swan sound again. Tire Wimbanding, at that bimbin to tie shoe like a.
ตัวนั้นเลยดีกว่าเสียดแทนบ่เอเจ็บใจเลยก็ตัวเองทำจีก็เสียเท่าเย็นแล้วแล้วพันเนี่ยกันทางไหนเดี๋ยวเส้นทางนี้เอเซอร์มาแน่นอนจริงกูเว้นบ่แต่กูเรียกตัวเว้นแบบเสด็จจีดก็ตะคุชินี่เองไอ้การจริงกูเว้นเนี่ยจะก้าก็ที่จีดก็อันนั้นกันนี่เส้นทางนี้เอเซอร์มาชินี่ปมมันส่วนที่นี่ก็เอเซอร์เนี่ยต้องยังคงกู จะเอาเงินชาชาไปไม่เลยที่สิงห์แน่นอนทำไมมาเป็นยังไอ้แค่อพาวามาอาศัยที่เอามาไม่ใช่เลยปัจจุบันส่งเอเจนต์ไปเลยไหมที่รักจะก้าวก็ปัจจุบันส่งอันนี้เงียดาพูดอะไรเช่นตัวเย่ปกเอาเนี่ยจะมีเงินตัวแก่ก็แค่อดีตกูเชื่อตัวเราเนี่ยตัวเย่ท่านเนี่ยใจเปรี้ยวปงสันชัดเจนเป็นทางเกลี่ยจะไปไม่เลยแค่อดีตมา แล้ววันนี้ได้หนีไปประตูมันไม่ใช่หนีเปล่าแต่ใช่ไหมตัวเองนักการอดีตเพียงแค่ในตัวนั้นเองใช่ไหมในเมื่อเก่าในอดีตก็ตัวเองสิ่งที่มาเปล่าเช่นตัวก็ชัดเจนไหมตัวพ่อเขียนอาการจริงก็พี่ตัวเกลี่ยอะไรเนี่ยมาจริงก็จงรู้ชัดชัดไปอ่ะยังกินทุกข์ก็ไม่ไรใช่ตัวพ่อเขียนเป็นแบบจะไม่ตรงอ่ะ ตัวเองเอียบออกมาย่าเอวิสเอาหนีกูตาเวสิงห์ท่านนี้ไปตัวเองขนาดกูอัดชับไปงะก็อ่อนจะลงบ่มีนี่เลยตัวเองวิ่งงะป่วยนี่เองตัวเองเชื่อมันมาแต่ยูจะช่างสายนี่เลยตัวเองก็ตัววันไปปกันนี่ซีจานนี่ไปกงสังกูเชื่อสุสิเกเลยตัวพ่อเกี่ยบีมาเชื่อหนีตัวตัวเองดูเรียนนี่พี่ตัวเจมูดีวิ่งบังจามีพี่เจ ตาตาบลูปสินอะไรบ้างเลยจีเรวินบันจังอ่ะแล้วว่ากูอ่านออกตรงนี้แค่อะกูรู้มีเว็บบอจีมูดีก็ได้เพียงแต่ใช้ชาเลยจ้ะจะรู้อะไรที่รู้แล้วว่ามันรู้หนูตัวเองแล้วเขาจะอยู่ที่ไหนจ้ะเช้าวันที่สามปีเนี่ยสุดท้ายมีอะไรอ่ะแค่จุดก็เว้นอะไรจ้ะจีเรก็หายอย่างไรจ้ะตา สุดท้ายก็สาวไปทุกพี่ไปฉันว่าสิ่งนี้จะไม่พิสูจน์หนีเลยอากูเองจำไม่พาพี่ลูกจีลูมาลงนั่งยืนตลอดตีละที่เกลือกูอาจจะส่งเรียกกูไปเจอหนูนี่แต่เดี๋ยวยังไม่เอาตาไปปงชาเลยจ้ะสาเกลียตัวมหาสิ่งนี้เดียวไม่ไล่หนานี่ลูกจำไม่กูว่าเราไล่หนาลูกนี่ไม่เอาเองกูว่านักขับปีนังเชนเอสกายเข้ามาจะเดียวจ้าบีมา ไปยิ้มอยู่เราชัดเจนพี่เรามาไม่เข้าบุอามาได้เบียวยังอากูมาลาเกจันโอ้เลยพาลูกยามันตีมาไม่เข้าบุเอสก้าจีเรก้าตัวเองก็ใจเย็นเอสก้าก็เอ็มยังจะจีนจีเลยเดนักขับปีนังเชนเอสก้าก็เลยจ้าอยู่จงลงสวนเนี่ยน่าสุดตัวก้าตัวเองเลือดก็ไม่เอาไปเปล่าเลยเดจันโอ้ ก็พาเจ๊เจ๊ยาวดาร์ไม่สูบพี่เราเลยยามเราไม่เข้าบ้านตัวก็มันแค่ในเรื่องจังหวะนี้ทุกคนต้องให้ตัวจิตใจพี่สูงนี่ก็ตัวจะส่งเสียงสูงเลยที่เป็นเลยสิ่งนี้ไปเลยจีเรก้าก็เสียมากางกางตัวเบาๆตัวเกลี่ยสาเกลียตัวก็ตีจ่าตีสาวชาเลยทั้งจังจุ่งก็ใจเอาเขียวพี่เจ๊เสียใจสิยานี่ตัวนั้นอ่ะสิ่งที่เราอยากตัวมาเข้าไป ตัวเราสอบไปงะอาชีพยังแข่งกันอย่างรูปเจ้าชายตัวเองงูยังนั่งดูยังกันตัวเองตาพี่เลยไหมทำไปไม่เลยตัวเองจีมาส่งต่อสิบเจ็ดมุกตัวก็เสียสุนิจคือจะสาวเชียวเขียนอาชีพเป็นเต็มไปเกลี่ยนักขับปีนังเชนเอสก้าก็ตัวพ่อเขียนใจน่าสมมาจุดยามมินดากูตาช่วยเชื่อกันพี่เจ้เจมอดีเว็บบันจันตัวก็ จีเรลูตาเดียวพี่เป็นแม่เลยตัวก็ตัวพ่อเขียนเอเชียอาลงก็สวยสาวนั่งเกลี่ยตัวก็อาการทรงตัวเนี่ยมีก็ยาชีกันละจ้ะปัจจุบันส่งใจกันแค่ตัวพี่นี่ละแล้วว่าก็ไม่มีอะไรทำเลยไอ้ยาจะคุ้มเสียดีเมียไงยาอะไรน่าสูบไปเจมอดีเอ็มยาลงนี่จะมาอันนี้จอดาเชียอีกอย่างนี้ก็จะปล่อยเก็บไปแม่เลย แม่จำมาไปเปล่ากันตัวเลยอากูว่าจะลบไปที่นี่ได้ละที่เกลือ
အကောအဖေရဲ့ရွေးချယ်မှုတကယ်ပဲမပြောင်းလဲနိုင်ခင်ဒီတိုင်းရှက်လိုက်ပြီးပြန်သွားမှာလားကုကုကမညပါနဲ့ကြည်ရွေကဘလို့ပြန်ဖြေရမှမသိဖြစ်သွားတယ်သူတက်နိုင်တဲ့တကူသေးသောအရာကသူ့ညီကိုသူနဲ့အတူငရဲကိုဆွဲခေါ်သွားဖို့ပဲဖြစ်တယ်ဒါပေမဲ့လေအကျင်အနေငယ်ကြာပြီးရင်တော့သူပြန်လဲတည်ငြိမ်လာကမေးလိုက်တယ်မင်းရောက်တော့မင်းရဲ့အလေအညာတွေပြောပြီးမှအပြက်ရှင်းနိုင်မယ်ထင်နေရလားအခုအပြက်ရှင်းရမယ်မဟုတ်ဘူးဒါကကျွန်တော်ကိုဘာမှကူညီနိုင်မှာမဟုတ်ဘူးအကိုကြီးကျွန်တော်ကကူရမဲ့နေပြီဒါအောင်လုပ်မှရမယ်တင်မိုသီရဲ့လီတန်ကအချက်အလက်တွေကိုသာပေါ်ပြနေတယ်လို့တည်ငြိမ်လာခဲ့တယ်တကယ်လို့ကျွန်တော်ကအဖေပြောတာကိုလိုက်နာပြီးငါးနေစောင့်နေကျွန်တော်ကတတိယညမာရဲ့ပင်လေဓမြရှိတကူရှင်ဆိုင်ရလိမ့်မယ်။သူမအခုဒီလိုမှဘာတွေလုပ်နေသလဲဆိုတာအခုသိတယ်မလား။ကြည်ရွေကသူ့ရဲ့ခေါင်းကိုခါလိုက်ရင်သူနဲ့ဒုတိယညီငယ်နဲ့အခြားကကွာခြားမှုဟာဘလောက်ကြီးမားသွားပြီကိုသဘောပေါက်သွားတဲ့အခါသူ့ရဲ့ရှင်အတွင်းကနေစူးရှားတဲ့နာကျင်မှုကိုခံစားခဲ့ရတယ်။သူ့ရဲ့ညီကငယ်စဉ်ကတည်းကအင်မတန်မှညံကောင်းပေမဲ့လေမြင့်စီခြင်းမြားပြစ်ခြင်းတိုက်ခိုက်ခြင်းတွေမှာမကျန်းကျင်ပါဘူးသူကသာတင်မိုသီကိုဓာတ်တစ်ချက်ခုတ်ဖို့အခွင့်အရေးရခဲ့ရင်သူ့ကိုကောင်းပြတ်နိုင်လိမ့်မယ်သူမရဲ့ကိုယ်ပိုင်စစ်တပ်ကိုတိစောက်နေရအကိုကြီးကျွန်တော်ကသူမကိုတကယ်ပဲအားကြမည်သူမဟာအဖေအချင်းနှောင်းပြိုင်ဆိုင်ဖို့အမိန်မပေးရင်ကလေးကစတင်ပြီးပြင်ဆင်နေခဲ့ပြီသာကျွန်တော်မမျှော်လင့်ထားတဲ့အရာတစ်ခုပဲကျွန်တော်တို့ဟာငယ်စဉ်ကချစ်ချစ်ခင်ခင်ရှိခဲ့ကြပြီအခုအချိန်မှာဘယ်လိုလုပ်ပြီးမှဒီလိုဖြစ်သွားတာလဲထီးနှောင်းရနိုင်ဖို့ဘာဖြစ်လို့အချင်းချင်းတတ်နေကြရတာလဲပြီးရနေသူကကြည်ရွယ်စီကိုခြေတလန်းတိုးလာရင်မေးလိုက်တယ်ဥပမာအနေနဲ့အခုပဲကြည့်ပေါ့အခုအချိန်မှာကျွန်တော်ဒီတိုင်းနဲ့နှစ်ပိုင်းပိုင်းလို့နေရမဟုတ်လားကျွန်တော်အကိုအကြောင်းသိနေတယ်။အကိုကတက်ဖြစ်ချင်နေတဲ့အချိန်မှာအကိုမျက်လုံးတွေထဲမှာကြောက်စရာကောင်းတဲ့အခြေတကူပေါ်လာတယ်လို့အကိုကျွန်တော်ပြောခဲ့ဘူးတယ်။တင်မိုသီကတက်ပြင်းတစ်ချက်ချလိုက်တယ်။ကျွန်တော်ပူပွင့်လင်းလင်းပဲပြောမယ်။ကျွန်တော်ကထင်းနှံပြန်ဆိုင်မှုစောစောစီစီအဆုံးသတ်ထားမှရမယ်။တကယ်လို့ကျွန်တော်ကငါးနှစ်အထိစောင့်လိုက်ဂါစီယာရဲ့ရှင်တက်ကိုရှင်ဆိုင်ရလိမ့်မယ်။သူမဟာကြည်လင်တော်ရင်စိတ်ကံကိုထိမ့်ချုပ်တာနှစ်ပေါင်းများစွာရှိပြီဖြစ်ပြီးသူမမျိုးစီးပွားရေးလုံးလုံးကောင်တိဆောက်ထားတယ်။ကျွန်တော်ရဲ့ရွှေရောင်သင်းတန်မျိုးဖြစ်တဲ့ဖလင်စီယာဟာစီးပွားရေးလုံးလုံးပဲကောင်ပြီးစက်သားတွေကိုမွေးမြူဖို့အဆင်မပြေဘူး။ကျွန်တော်မှာတတိယညီမရဲ့ရေတက်ကိုရှင်ဆိုင်နိုင်တဲ့စစ်တပ်တစ်ခုလိုအပ်ပြီးဒါကကောင်သေးမျိုးတစ်ခုကိုသာမိခိုးပြီးမှဆန်းဆောင်နေတဲ့အရာတခုမဟုတ်ဘူးကြည်ရယ်ဝင်ပန်တန်ခမားဟာမနှက်ပြန်ကြရင်ခမားနေမိမှာမရှိပဲပညာရောလောက်ကြံမှုစူးစမ်းရအတွက်ကြိုးပြီးခံရလိမ့်မယ်ကျွန်တော်ကတော့ဖလင်စီယာကိုညာရင်းစင်းပြန်သွားပြီးအဖေတေဆုံးတဲ့တည်ရင်စောင့်ရနေမယ်ပြီးတာနဲ့ကျွန်တော်ကရင်ခွဲနာကြဖြစ်သွားပြီးဒုတိယမင်းသားအနေနဲ့ဌိနန်ကိုတာဝန်ယူဆက်ခံရလိမ့်မယ်ဘာပဲဖြစ်ဖြစ်ကျွန်တော်ကဘယင်ဖြစ်လာမှာဖြစ်ပြီးအကူကတော့စက်တိုင်မှာကြိုးပေးခံရလိမ့်မယ်မင်းကြည်ရယ်ကအမျက်တကြီးနဲ့ဟိဟောင်းလိုက်ကသူ့ညီကိုတိုက်ခတ်လိုက်တယ်ဒါပေမဲ့လေသူနဲ့တင်မှုသီတို့အကြကအကွာအဝေးဟာဝေးကွာလွန်ရင်သူ့ရဲ့အကြကိုနိုင်သူရဲ့ကောင်နှစ်ယောက်တို့ကဝင်တားလိုက်ပြီးပြန်လေတိုက်ခတ်လိုက်တယ်သူ့ရဲ့ခြေစလုံးကိုဓာတ်ကြံထိုးပေါက်သွားတာကြောင့်ကြည်ရွေကဟန်ချက်ပြတ်သွားကမြေပေါ်ကိုလဲကျသွားတယ်။ပြီးတာနဲ့အဆောင်တွေကသူ့အနာကိုဝိုင်းရံလာကြရင်မလုံရှားနိုင်အောင်မြေပေါ်မှာဖိထားခဲ့ကြတယ်။မင်းကတရားစီရင်ခြင်းနေရလား။မင်းကငါ့အထင်သေးလားကြည်လား။ငါအားလုံးဘာဖြစ်သွားလဲဆိုတော့ဖွင့်ပြောလိုက်မယ်။မင်းကဘယ်လိုမျိုးတိရစ္ဆာန်လဲဆိုတော့အားလုံးသိအောင်ပြောပြလိုက်မယ်။ကျွန်တော်ကအကူဒီလိုအခွင့်အရေးပဲပေးနိုင်မှမလဲတင်မိုသီကစိတ်ရှိစွာနဲ့ရှင်းပြလိုက်တယ်
အဂရီအလုရှင်ကဘာသာစကားမေးပြောက်ခြင်းဆိုရဲစိတ်တမျိုးတီးထွင်ထားတယ်။သူကတောင်ပိုင်းနယ်စပ်ကတဲအိမ်ညာရဲ့အစိတ်ကိုပြောင်းလဲထားပြီးနှုတ်နဲ့ရောဆက်ထားတာ။သူ့ကိုတောက်ပြီးသွားရတယ်။အကိုဘာအတန်းမှထွက်နိုင်တော့မှမဟုတ်ဘူး။ဒါမင်းစိတ်ကြပါ။အကိုကဘာမှနာကျင်မှမဟုတ်ပဲအရသာချိုမိန်ကမူးရရှိဝေစေတယ်။တကယ်လို့အကိုကတစုံတယောက်ကိုအပြစ်တင်စင်နေဆိုရင်တတိယညမကိုပဲအပြစ်တင်လိုက်ပါ။သူမကြောက်တာမဟုတ်ရင်ကျွန်တော်ကဒီလိုမျိုးလှုပ်ရလိမ့်မှာမဟုတ်ဘူးတေမိုဒီကစစ်သူကြီးကိုလက်ဝှေ့ရမ်းပြလိုက်တော့သူကအလေးပြုရင်ကြီးရဲကိုနှဲတော့အပြင်ကိုခေါ်ထုတ်သွားခဲ့အခြားသူတွေကလည်းထွက်သွားကြရင်ကျန်နေခဲ့သူကနဂတ်ပညာရှင် S ကနေတေမိုဒီတို့သာဖြစ်ကြတယ်အရှင်မင်းသာအရှင်ရဲ့ဒီနန်ဆက်ခံမှုကတေချာသွားပြီဖြစ်လို့ကျွန်တော်ကအခုချိန်ရစပြီအရှင်မင်းမြတ်လူသာခေါ်တော့မယ်အစကာကဥညွရင်ပြောလိုက်တယ်ခမည်းလူသာအရန်ကောင်းနေကျုံမီကိုရောင်ရဲတိုက်ရဲ့ထိနှံကိုဆက်ခံပြီးသွားရင်ကျုပ်တို့ရဲ့သဘောတူညီချက်ကိုလေးစားမှဖြစ်ပေမယ်ကျုပ်ကိုဒီကနေ့မှဘလောက်အထိမရှုမလဖြစ်သွားလဲဆိုတာကြည့်လိုက်ပြီကျုပ်ရဲ့လုံခြုံမှုစိတ်ချရအောင်သဘောတူညီချက်မှာပြင်ဆင်မွမ်းမံချက်အချို့ထည့်သွင်းရမယ်ထင်တယ်နဂတ်ပညာရှင်ရဲ့အကြီးကချက်ချင်းပြောင်းသွားခဲ့တယ်။အရှင်မင်းမြတ်ဆိုလိုနေတာကစိတ်ချပါကျုပ်ကတစ္ဆာအဖောက်မခံလို့ယုံလေးပါပဲ။တင်မိုဒီကသူ့အိတ်ကအတွင်းကနေစေလုံးလေးတစ်လုံးကိုထောက်ယူလိုက်တယ်။ခမည်းကလောက်ဆရာတွေအများကြီးရှိနေသေးတော့ဒီစေလုံးလေးကိုတောက်ထားတယ်။သူကခုနှစ်ရက်ကြာမှအစွမ်းပြလိမ့်မယ်။ဒီအချိန်ကကျုပ်ကဖလင်းစီယာကိုပြန်သွားပြီးတင်းစုကိုရရှိကမိကိုရောင်ရဲတိုက်ကိုပြန်လာနိုင်ဖို့လုံလောက်တယ်ကျုပ်ပရင်ဖြစ်လာပြီးရင်ကျုပ်တို့သဘောတူထားတဲ့အတိုင်းခမည်းတော်နတ်ကက်ပညာရှင်ကောင်းဆောင်ဖြစ်ခန့်အပ်လိုက်မယ်ဒါမဲ့ကျုပ်ဟာတခြားသူတွေကခမည်းတော်ပုံမြင့်နဲ့တန်ပေါ်နဲ့ကမ်းလမ်းမှာမမြင်ချင်ဘူးအရှင်မင်းမြတ်ကနောက်နေရာပဲဖြစ်ရမယ်နတ်ကက်ပညာရှင် S ကရဲ့မျက်နှာကဖြူဖြောက်သွားရင်သူ့ရဲ့အကြီးကနာကျင်တဲ့ပုံပေါက်လာတယ်။ဒါပေမဲ့လည်းနောက်ဆုံးမှသူကသူ့ရဲ့အံကိုကျိတ်လိုက်ကစိတ်လုံးကိုမြူချလိုက်တယ်။ညာရှိရဲ့ရွေးချယ်မှုပဲ။ဒေမိုဒီကဂျေနတ်စွာခေါင်းကြီးလိုပြောလိုက်တယ်။မင်းတော်လို့ရပြီ။နန်းတော်အတွင်မှာလူသူကင်းမဲ့သွားတဲ့အချိန်မင်းသားရဲ့မျက်နှာကမဲမောင်သွားတယ်။သူကကတင်ဘေးနားကစပွဲငယ်အပေါ်မှာတင်ထားတဲ့ဂျေအိုးကိုပြစ်ပေါက်လိုက်တော့ဂျေအိုးကဲတန်နီကိုစားခဲ့ရတာကြောင့်အပြင်မှာခြာထားတဲ့အဆောင်တွေကချက်ချင်းပြေးဝင်လာကြတယ်။အရှင်မင်းသားထွက်သွားကြသူကအော်ဟစ်လိုက်တယ်။မှန်လားပါအဆောင်တွေကလျင်မြန်စွာနဲ့သူတို့ရဲ့ခေါင်းတွေကိုငုပ်လိုက်ကြကအပြင်ထွက်သွားရင်သူတို့အနောက်ကတကားကိုပိတ်လိုက်ကြတယ်။သိစက်ကွာငါစီစဉ်ထားတာဒီလိုမဟုတ်ဘူး။တင်မိုဒီကသူ့ဘာကင်ကိုတတ်ဖြတ်ဖို့မရှိရွယ်ခဲ့ဘူး။ဝင်ပန်းချက်အမှတ်3ရဲ့အချက်ဆုံးအသားအနေနဲ့သူကသူ့ဘာကင်ကိုဂါစီယာရဲ့လှုပ်ဆောင်ချက်တွေကိုတတိပေးရင်သူမကိုဟန်တားစေဖို့တောင်းဆိုမယ်လို့ကြံထားခဲ့တယ်။သူ့ရဲ့အကူဖြစ်တဲ့မင်းသားချီရီကသူ့လက်အတွင်ကနေရုပ်တကောင်သာဖြစ်တယ်။တင်မိုဒီကဒီအစီအစဉ်ဟာမမရွံ့နိုင်လို့ထင်ထားခဲ့တယ်။ဂျီရဲ့အကြံပေးသူနတ်ခက်ပညာရှင်အက်စကာကိုထိန်းချုပ်ထားခြင်းနဲ့တင်မိုဒီကသူ့ရဲ့အကူကိုအမောင်တေးကနေလို့လူတလူထိန်းချုပ်နိုင်တယ်။နတ်ခက်ပညာရှင်အဖွဲ့အစည်းအတွင်းမှာအက်စကာရဲ့အဆင့်အတန်းကတိမ်မမြင့်ပေမဲ့လေအက်စကာကဂျီရဲစီကိုစာအချို့ရေးပြီးသွားတဲ့အခါပထမမင်းသားကလျင်မြန်စွာငါးစာမိသွားတယ်။အရာအားလုံးကတင်မိုဒီစီစဉ်ထားတဲ့အတိုင်းဖြစ်လာခဲ့တယ်။သူရဲ့အကူကြီးကတိုက်ပွဲမှာတန်မာပင်မဲ့လေစဉ်စားတွေးကောင်းမှုမှညံ့ပြင်းတယ်။ဒါပေမဲ့လေသူကဂျီနာကိုလွှဲပြောင်းပေးဖို့မလိုမလားဖြစ်နေခဲ့တယ်။စာတစ်စောင်ပေးဖို့တိုင်းအက်စကာကဂျီရဲ့ညီမန်းချက်တွေကိုသွေးထိုးပေးကတင်မိုဒီပြင်ဆင်ထားတဲ့လမ်းကြောင်းအတိုင်းလမ်းညွန်ပေးခဲ့တယ်။
Naka bira kaman chitri paare. Nao son sa go, bebo api ma. Jemo di ga, penye anna go, tete se piyan la ke ga. Patama minta ga, tuku nan so po, pi a bebo, piyan la le me pi chan go, a chan cha gire. Jigay sa go, a ti piu pi doare aka, penye ga, a miya chut da bi. Minta go, a chen cha ta na ga, nani dan pi chen, tamo ho, Tehran Beijing kura piu lo nai ne. Bira ne, wimba jan bihin ga, tuye acha galeri go, ayun sai lama chide. Kaziya ga, tuma ye sita inyari go, doche nira miyare aka. Tuma ga, tuye nauta, nyasi sabi mwe suziya diya, piu lame. Tabi mele, paduwa tenta male. Temo di ga, titarin go piu gere aka. Bihin ga, Pyongyong ta pyong lai jin, tu ye kuwai damyang ko to lai ka, tu jin ba ko, tu piang to lai de. Aja a long tu ga, li mien sa pip pia toa ra cha, jen mo di ga, ta si wo kui ye mi shi ke be, tu ba gen ti toa ra ku ta, jin lai ke re. Tu ga, ke jen pi ma, pi pi jen tan cha lai de. Apie sa pia bi ga sa ma, tu ga, di iya ri a long ga, Tiang te maapse ni re lu ta, te ni kere. Tu ba ke ye na son apyong ga, e ma su atai, tu ye sabi ni go, taong si kere. Te mo di ga, apse apse taku lang go, chaka taka, pian sin sa ga, tu ba ke ye alang gu rang, si si ke bi me le, tu ba ke ga, ba zang, tu gu tu tati doa re su re, te lo sa taku gu ma, mi ya ke bao. Tu ga, Tabak asyai kanan syari lu, tini pimele. Tu isi ga ni, aci ini ma, perlu haka ku ma, trimini kebau. Tu pagi ye tenya hau ni gara, tu mami ye atai si ni kere. Jire ga, payin ko tri sombo, syau la ra ko, minke yari aka, tu tinyin la kere. Tu ga, payin wimbatan, ama tong ye te song chingko, patama minta po ma, Apie pong cha na ga, tu ye dhudiya minta sure, sharu go atong cha bi, tina go sakha na ni. Chongwe suan nanta api ma, tu ga, tu ye kubai ne mi apo ma ta, osa tayo do ma ma hope, na ga anna ga, inyari go atong cha ga. Gazi ya go ame bi lu, ji lin do yin se gan go, lalu kai ma pjade. Ji ya ra, asong ta ga, Na go ta po gaung toa pe me le, te mo di ga, alo ame, mata mata khan sa ni ga di ye. Mi go yang xe ta ye, a se mi mu ma dwe a cha ga ni, se pwe go, ten chou ni nan bi pite, ma mi nai ne le ta pa ga, tu go jo ga ni re lo, khan sa ni ya pe me le, te mo di go ra ga, te a chang go, pa ma ma ti ni ke pao. Ta pe me le, te a che ma, tu ga, Tina go ya yu bu ga le yin, a cha palo xie xie mu ma, mi xi ro bao. Demo di wun ban ten a, tige lu, tia ka o ti ke yin, pe yin ta pa go, a miya cha an lo ke yin, palo ka sa ya mi go ti toa an, lo lai me lu, tu go tu jing su lai de. Pi ge re a pa ma, ne sa miu li ma, a to li ti ni ni ge re. Tan pa se ne pra yin ru, ne yao sa long ga, Mesa taye rye, san ane, ashi atoto ga, mesa muto la, cha shi la rane amya, po mo tuta la re lu su jare. Ta cha, kanse apwaye, pi aare te me miya la te ra go, akwen gaun shu lo, ru langa, mo maka miu go, tatu yae li disen, ta man po kere. Miya bai tatu dren adren ma, shi nungwe inchen go, atong ju gere achen ga sa lo, Lao da a xe yu dra go, ta wai xo cha ke bi me li. Ta lo mu nung ga, di nye zwa du te la ke bi, sa go a tong yu ya zin ga, lu in a miya zwa ru go, sui da na ge li. Da se yi ne ma, ru lan ye a mei a ma, da du din ta lo mu si ni ga, sa din lu a tuin piang la ge li. A sa bai ma, da da ma de pi ni li la ga ri go, sa din lu piang le ge li. Tu ga, ba ro go, Aji ni gani, tatu shen riye, nisin tuan nongko, seyin piu su si giri. Bira ni tu ga, san nong tuku ko tamma lai bi,
ပေါ်လို့မြများတူဖော်နိုင်တဲ့သူကိုလာကတူပေးခဲ့တယ်။ကြောင်မြရဲ့ရနာတွေကိုမြများတူဖော်နိုင်သူကစူးလက်ကြီးကြီးရှာမှဖြစ်လို့တေအီယာကလုတ်သားတွေရဲ့စိတ်ဓာတ်ကိုနှိုးဆော်ပေးနိုင်ခဲ့ကတတူတွင်ကတော်လန်လှရှားတဲ့နေရာတစ်ခုအဖြစ်ပြောင်းသွားခဲ့တယ်။ရိုလိုင်းရဲ့လက်တွင်မှာတတူဆိုင်တွေပုံမရနိုင်ခဲ့တာကြောင့်သူဆက်လုပ်လို့နေတဲ့အရှာများစွာရှိနေတယ်။ တရေရှိနေငွေအင်ဂျင်ကိုဆက်လက်ဆောင်လုပ်မယ့်အစီအစဉ်အပြင်သူကတွင်ကုန်များစွာတွေကိုထုတ်လုပ်လို့နေတယ်။တွင်ကုန်ကိုသမိုင်းမှတ်တမ်းတွေအတွင်းမှာအခြားတစားပလာတွေထုတ်လုပ်ရမှာမရှိမဖြစ်ဖြစ်စေတခုအဖြစ်မြင်တွေ့ရမှာဖြစ်တယ်။ဒီပပဲပေကိုရှေ့အကျဆုံးတစားပလာအဖြစ်သတ်မှတ်ထားကြပြီးလက်နဲ့တက်စင်ဖန်တီးရတဲ့အရာတွေအတွက်အသုံးပြုရခြင်းဖြစ်တယ်။ပစ္စည်းတွေကိုပြုတ်လုပ်ရမှာ လွယ်ပေမဲ့လည်းတက်စင်ရတာကအတော်လေးအဆင်မပြေဖြစ်တယ်။ဒါကြောင့်လူအများကသူတို့ရဲ့ထုတ်ကုန်တွေကိုဇက်ပွဲအပေါ်ကနေအကြိုက်တစ်ခုအပေါ်မှာတင်ကာတက်စင်မှုစူးစမ်းခဲ့ကြတယ်။ဥပမာအစောပိုင်းလက်လုပ်တနက်နေ့ဒူမီတနက်တွေရဲ့ပြောင်းတွေကိုပပဲပေရဲ့အကြိုက်အတွင်းမှာထဲကလက်နေထုတ်လို့ရတာဖြစ်တယ်။နောက်ပိုင်းမှာလက်နေတက်တက်တတလှုပ်ခြင်းကတောင်းဆိုမှုတွေကို မဖြစ်စည်းနိုင်တော့တဲ့အတွက်သူတို့ကထုတ်လုပ်မှုနှုန်းကိုတိုးမြှင့်နိုင်ဖို့ဒီဇယ်ပလာတွေကိုလိုအပ်လာခဲ့တယ်။တွင်ကုန်ကိုရည်ရွယ်ချက်အမျိုးမျိုးအတွက်အသုံးပြုနိုင်တယ်။ဒီဇယ်ပလာတွေကိုတစ်ခုချင်းစီလိုအပ်တဲ့အတိုင်းတက်စင်နိုင်ပြီးလက်မှုနဲ့စက်မှုလုပ်ငန်းတွေကိုအတူတကွအသုံးပြုနိုင်တယ်။ဒါကြောင့်တွင်ကုန်တွေကလက်လက်သာဆောင်ရွက်ရတဲ့လုပ်ငန်းတွေရဲ့ဆန်အားကို ကောင်းမွန်စွာတိုးတက်စေပြီးအားနည်းချက်တစ်ခုတိုင်းကိုပြင်ဆင်နိုင်ခဲ့တယ်။ရိုလန်ကလက်နဲ့အသုံးပြုရတဲ့ကျိတ်ဆက်တစ်ခုကိုတည်ဆောက်ခြင်းနဲ့ကျိတ်ဆက်မှာလုပ်ငန်းများစွာရှိပေမဲ့လည်းသူကအနားဆုံးကအတွင်းကိုပြန်လိုက်တဲ့ခွေးသွားစိတ်တွေကိုအဓိကတည်ဆောက်လို့နေရဖြစ်တယ်။ပြီးရနဲ့သူရဲ့တည်ဆောက်ပုံတွေကိုလူတို့လိုပြန်ပြန်လို့ရတယ်။အသေးတက်စင်ထားတဲ့ အသွားပါတယ်တတူပြားတစ်ခုအတွက်နေရာတစ်ခုနဲ့လဲပတ်နိုင်တဲ့တန်မင်းချက်ပြားတစ်ခုကိုရရင်ဖြတ်တောက်တဲ့ခွေးသွားစိတ်အမျိုးမျိုးကိုအနာရဲ့အကိုအညီနဲ့လွယ်ကူစွာထုတ်လုပ်နိုင်တယ်။ထိတ်ဆုံးအလွာကိုနီရဲလာတဲ့အထိအပူပေးပြီးမှသွေးလို့အရှောင်တင်ကအမောင့်တွေကိုဖယ်လိုက်ပြီးရှေးအတွင်းမှာနစ်ကမအောင်ပြုတ်လုပ်ခဲ့ပြီးဆိုတာနဲ့သူကအလွန်အမင်းကိုမာကြောတဲ့ ကိုလိုချင်တဲ့ပုံစံထွင်းထုတ်ထားပြီးတံပြားတစ်ခုဖြစ်လာလိမ့်မယ်။အဓိကပြဿနာတွေကိုချိန်ရှင်းသွားပြီးမှရိုလန်ကစက်ချင်းပဲကာတာကိုကျိတ်ဆက်တည်ဆောက်ဖို့လက်သမားနှစ်ယောက်ကိုငားယမ်းခလိုက်တယ်။ဒီအချိန်အတွင်းမှာအန်နာကရဲတပ်ရဲ့နောက်ဘက်ခြံဝန်းမှာအခြားတတူအစိတ်အပိုင်းတွေကိုဆက်လက်လို့ထုတ်လုပ်နေခဲ့တယ်။ရိုလန်အနေနဲ့အန်နာရဲ့အကူအညီနဲ့ တတူတက်စင်ရတဲ့ဖြစ်စဉ်ကရှုံစည်းတွေကိုပြုလုပ်ရတဲ့အတိုင်းလွယ်ကူသွားတယ်လို့ဆိုရမှာဖြစ်တယ်။အထူးသဖြင့်သူမကသူမရဲ့မိသားတွေကိုကြမ်းကျင်စွာစိတ်ကြိုက်ထိန်းချုပ်သွားနိုင်ချိန်မှာဖြစ်တယ်။သူမကတင်းငယ်တဲ့ပစ္စည်းတွေကိုတိုးပေါက်တဲ့အချိန်မှာသူတို့ရဲ့ပုံစံကျမ်းတွေကိုသူမရဲ့လက်တွေနဲ့တော့ပုံဖော်နိုင်တယ်။အန်နာကတန်ဆောင်တစ်ခုကိုသူမလက်အတွင်းမှာကင်ထားက အချားဘလို့အကူအညီမှမပါဘဲအရေးဖြော်လိုက်ကသူမလိုချင်တဲ့ပုံစံကိုတုံသွင်းလိုက်တာကိုကြည့်နေရင်ရိုလန်ကအော်ချီးကျူးစွာနဲ့တပြင်းချလိုက်တယ်။တကယ်လို့သူကစုံမတယောက်ကိုအလုံးမခန့်နိုင်ခဲ့ရင်သူရဲ့ထုတ်လုပ်မှုအစီအစဉ်တွေကိုဆယ်စုနှစ်တစ်ခုကြာကနောက်ဆုံးရနိုင်တယ်လို့ရိုလန်ကတွေးနေခဲ့တယ်။နေ့ရက်အစာမှာရိုးရှင်နဲ့ ပထမဆုံးတိတ်ဆက်တစ်ခုကနောက်ဖေးချဝင်းအတွင်ကိုရှောက်လာခဲ့တယ်။ဒီအချိန်မှာရိုလန်ကအားမနေခဲ့ပါဘူး။ခွေးသွားစိတ်တွေကိုရေးဆွဲရခြင်းကသူ့ရဲ့အလုပ်တစ်ခုဖြစ်လာခဲ့တယ်။သူကအမြန်နှုန်းထိန်းချုပ်ဖို့နဲ့ရင်းနှီးတွေထုတ်လုပ်မှုကိုတည်ငြိမ်စေဖို့ခွေးသွားစိတ်တစ်စုံကိုပုံစံထုတ်နေခဲ့တယ်။တက်ဆိုင်ရာအသွားပါတဲ့တံပြားရဲ့ပုံစံကိုစံထားခဲ့ပြီးဖြစ်က ရိုလန်ကခွေးသွားစိတ်တွေကိုစတင်ထုတ်လုပ်နိုင်ဖို့ကြိတ်ဆက်ကို
အပြည့်အဝတက်ဆင်ပြီးရဲ့အချိန်ကိုစောင့်နေုံသာလိုရတယ်။ခွေးသွားစိတ်တွေကိုအသုံးပြုခြင်းကအရာအသစ်တစ်ခုမဟုတ်ပါဘူး။ဒီကဘာအတွင်းကသတ္တုတွေအများစုမှာရှည်တွေကိုအပြင်ထုတ်နိုင်ဖို့စပိန်စနစ်တစ်ခုကိုအသုံးပြုရပြီးသူကိုသစ်သားခွေးသွားစိတ်တွေနဲ့တိဆောက်ထားကတလိမ့်ဆန်တွေနဲ့ဆွဲရခြင်းဖြစ်တယ်။စစ်သူကြီးကနောက်ဆုံးမှကျင်းနဲ့အားရသွားခဲ့တယ်။လက်တလုံးမှာအရှင်မင်းသားကမှန်းဆလို့မရနိုင်တဲ့အရာများစွာကိုပြုလုပ်ခဲ့ပေမဲ့လည်းအခုချိန်မှာသူကအရှင်မင်းသားဘာကိုစွမ်းဆောင်လူနေသလဲဆိုတာကိုနောက်ဆုံးမှသဘောပေါက်သွားပြီဖြစ်တယ်။ရိုလန်ကဗပဲစရာ၃ယောက်တူကိုသူတို့ရဲ့အလုပ်တင်တပည့်ရင်းနဲ့အတူငားရမ်းခဲ့ကစိတ်ဆက်ကိုဘလို့အသုံးပြုရမယ်ကိုသင်ပေးမှဖြစ်တယ်။သာပဲပြောပြောသူကဒီဆက်ကိုနေ့စဉ်နေ့တိုင်းကိုရိုင်းကိုကြလဲပတ်နိုင်မှာမဟုတ်ပဲကျန်းကျင်တဲ့လူသားတစုကိုလိုအပ်နေတယ်။အားလုံးတို့ကရိုသေစွာဥညွတ်လိုက်ကြပြီးမှရူလန်ကခွေးသွားစိတ်တွေကိုထုတ်လုပ်ဖို့ဒီကျိဆက်ကိုဘလို့အသုံးပြုရမယ်ဆိုတာကိုတယုတ်ဖို့ပြသပေးခဲ့တယ်။ရူလန်ကအားလုံးတို့ရဲ့အရှိမဆရာတယောက်အနေနဲ့လှုပ်ဆောင်ရခြင်းကိုအမှုမထားပါဘူး။အမှန်အတိုင်းပြောရရင်တော့ဒီခေတ်မှာဒီလိုအရာမျိုးကိုဘသူကလုပ်နိုင်မှာလဲ။အဲ့ဒါအပြင်သူရဲ့အပြုမှုတွေကိုဝေဖန်မဲ့သူတယောက်မှလည်းမရှိရကြောင့်သူကဘာဖြစ်အားမှမရှိပဲစက်တွေကိုလဲပတ်နိုင်မှာဖြစ်တယ်။ဒီခေတ်မှာစောစီအနေနဲ့အတုံးချဖို့စက်စီတွေမရှိရကြောင့်စစ်သူကြီးကအပူပေးထားတဲ့ဝက်စီတွေကိုလောင်းချဖို့တာဝန်ယူရတယ်။ဝက်စီတွေကိုအသုံးပြုရခြင်းကအနည်းငယ်ဖြုံးတီးရကြပေမဲ့လည်းဘာမှမရှိရတဲ့ဆိုင်တော်သေးတယ်။တတူပြားအပေါ်ကိုလောင်းချပြီးမှဝက်စီတွေကစက်အောက်မှခံထားတဲ့ဥဒလုံအတွင်းကိုကျသွားမှဖြစ်ကဒီဝက်စီကိုအကျိန်ပေါင်းများစွာအသုံးချနိုင်မှဖြစ်တယ်။ရိုလန်ကသူ့ချိုတင်ဆွဲထားတဲ့ပုံစံအတိုင်းကျိစက်အောက်ခြေကိုနေရာချလိုက်တယ်။ပေးရတဲ့သူကအသွားပါတဲ့ခွေးသွားစိတ်တွေကိုအပေါ်မှာထားကခွေးသွားစိတ်တိတ်တုံနဲ့တသားပိန်တို့ကိုတဒန်းနဲ့ဖြစ်စီခဲ့တယ်။တသားပိန်ကိုခြေနင်းနဲ့နင်းရမှဖြစ်ကသူ့ရဲ့ဆွမ်းအားတွေကိုတရေစိုးတစ်ခုနဲ့ကျိစက်အောက်ပိုင်းကိုပို့လွှတ်ရမှဖြစ်တယ်။ပေးရတဲ့သူကသူ့ရဲ့လက်တွေကိုချလိုက်ကကျိစက်အောက်ပိုင်းနဲ့ပြင်းပြင်းချင်းလေပတ်နေတဲ့ခွေးသွားစိတ်တို့က90ဒီဂရီတောက်ကိုရောက်သွားအောင်တတ်တူပြာလက်ကင်ကိုညင်သာစွာထိန်းလိုက်တယ်။အသွားပါတဲ့တတ်တူပြာကိုတန်လေးပြုတ်လုထားပြီးကျိဆက်အောက်ပိုင်းကသံမင်းနဲ့ပြုတ်လုထားတာကြောင့်အသွားရာတွေကိုဖြတ်တော့ဖို့တိတ်မကက်ခဲပါဘူး။အပူပေးထားတဲ့ဝက်စီတွေကြောင့်ခြံဝင်းတစ်ခုလုံးကမွေးပြန့်ကျန်လိုက်နေခဲ့ကဗပဲစရာတွေနဲ့သူတို့ရဲ့အလုပ်တွေကအသားမစားရတာအစင်အတန်ကြာခဲ့ပြီဖြစ်တာကြောင့်သူတို့ရဲ့တရွေးတွေကိုကျိတ်ပြီးမြူချနေကြရတယ်။တယုတ်ဖို့ပြသမှုပြီးသွားတဲ့အခါစာချုပ်ချုပ်ဆိုခဲ့တယ်။နေဆက်မြူရဲ့ရောင်းဝယ်ဖောက်ကားခြင်းကအစာပိုင်းသာရှိသေးပြီးသူကိုစက်မှုလုပ်ငန်းလို့ပြောဖို့မဖြစ်နိုင်သေးပါဘူး။ရှင်နှင်းငွေအင်ဂျင်တွေဖြစ်စေတင်ကုန်ဖြစ်စေသူတို့ကိုလူအများကဆိုင်ပေါ်မှာတွေးနိုင်မှာမဟုတ်ပဲဝယ်ယူဖို့လည်းယူနေကြမှာဖြစ်တယ်။ဒီကိအချိန်မှာလူအများစုကသူတို့ကိုစားပြုနေတဲ့ကြီးမားလာတဲ့အရေးပါမှုကိုမသိနေကြပဲသူတို့ပိုင်ဆိုင်ထားနိုင်တဲ့ဇီဝရေးအလားလာတွေကိုတွက်ဆနိုင်ခြင်းမရှိသေးကြပါဘူး။ဒါကြောင့်ရူလန်ကဒီဆက်တွေရဲ့အသုံးဝင်မှုကိုလူသိများလာဖို့စတင်လို့ကြီးညာဝင်ရမှာဖြစ်တယ်။ရူလန်ကစာချုပ်အတွင်မှာဒီကျိစက်ကိုအသုံးပြုလို့တဲ့ဘဘဲစရာတွေအနေနဲ့တပတ်ကိုအနည်းဆုံးခွေးသောစိတ်တစုံကိုပြုလုပ်ပေးရမယ်လို့အသေးအချာရေးသားထားခဲ့တယ်။လိုအပ်တဲ့ပစ္စည်းတွေကိုရဲတိုက်ကနေထောက်ပံ့မှဖြစ်လို့ကုန်ကြစရိတ်ကိုငွေပြားစိတ်ပြန်သတ်မှတ်ထားတယ်။တစ်ချိန်တည်းမှာဘဘဲစရာတွေကအပတ်စဉ်ငွေပြားနှစ်ပြားပေးရမှဖြစ်တယ်။ဒီကျိစက်ကိုသူတို့ကိုအလကားအသုံးပြုခွင့်ပေးမှာမဟုတ်ပဲငါရမ်းခဲ့တာဖြစ်တယ်။မိစ္ဆာမြူတော်လာကိုရောက်လာတဲ့အခါဘ
ပပဲစရာတွေကအလုံးများစွာမရှိကြပါဘူး။ဒါကြောင့်ဒီအချိန်မှာသူတို့ကပတ်စံရနိုင်မှာဖြစ်တဲ့အပြင်မင်းသားရဲ့အမေအောက်မှာဖြစ်တာကြောင့်ညှင်းဆန့်ရဲတဲ့ပပဲစရာတယောက်မှရှိမှာမဟုတ်ဘူး။အဲ့ဒါအပြင်ရိုလန်ကသူတို့ကိုဒီအရာကပထမဆုံးကျိစက်တစ်ခုသာဖြစ်သေးပြီးအနာဂတ်မှာသူကဒီလိုဆက်များစွာတို့ကိုတစ်ခုပြီးတစ်ခုချောင်းလုံးမှာဖြစ်လို့တကယ်လို့သူတို့ကစိတ်ဝင်စားရင်မြို့တော်ခမ်းမမှာရှော့လော်တင်ထားနိုင်တယ်လို့ပြောခဲ့တယ်။အရှင်မင်းသားအရှင်ကဘာဖြစ်လို့စားစုပ်အထဲမှာလောကအငွေပြားရှိပြားလို့တခါတည်းမရေးလိုက်ရလဲ။ဘပဲစရာတွေခြံဝင်းအတွင်းကထွက်သွားတဲ့အခါကာတာကဘေးဒီပြစ်စွာနဲ့မေးလိုက်တယ်။ဒီကနန်းနှစ်ခုဟာအတူတူလို့ထင်ရပေမဲ့ဒိဗယ်မတူကြဘူး။ရိုလန်ကရှင်းပြလိုက်တယ်။ဒါကနေဆက်မြို့ရဲ့ပထမဆုံးရောင်းဝယ်ဖောက်ကားရေးစကြုပ်ဖြစ်တဲ့အတွက်ငါစက်မှုစံတော်တခုချမှတ်ထားတယ်။စက်သူကြီးကသူ့နှစ်ဖူးကိုပို့လိုက်တယ်။စတုထမင်းသားကချက်ပန်တက်ကရှောက်ပြောနေပြန်ပြီဖြစ်နေပေမဲ့လည်းကာတာအနေနဲ့စင်သားရနေပြီဖြစ်ပါတယ်။သူကအသေးအချာနားထောင်နေခြင်းဟန်ဆောင်လိုက်တာနဲ့အရှင်မင်းသားကဆက်လက်လို့ရှင်းပြမှာဖြစ်တယ်။အစမပြတ်ဆက်လက်လေပတ်နိုင်ဖို့ဆိုရင်ကောင်းမွန်တဲ့အစာအရန်ရေးကြည့်တယ်။လောလောဆယ်မှာဒီခွေးသောစိတ်တွေကိုဝယ်ဖို့လိုနေတဲ့သူကငါတယောက်ပဲရှိသေးတယ်။ဒါကြောင့်မို့ငါပစ္စည်းစိုက်ပြီးသူတို့ကလူအင်အားစိုက်တယ်။သူတို့ကလောက်ကလည်းရတယ်။အနာဂတ်မှာဒီခွေးသောစိတ်တွေကဝယ်လူအားများလာကြတဲ့အချိန်မှာသူတို့ကစက်ကို9ရက်30ရာချက်အပိုင်ဝယ်ခြင်းဟာတက်ချီပိုကိုက်တယ်ဆိုတာကိုသိလာကြမယ်။ရိုလန်ကဒီအထိပြောပြီးသွားတဲ့အခါခေတ္တများရပ်နာပြီးမှဆက်ပြောလိုက်တယ်။ဒီလိုဆိုရင်သူတို့ကပစ္စည်းအသစ်တစ်စုံတစ်ခုကိုတွေ့တဲ့အချိန်မှာပထမဆုံး9ရက်30ပြီးနောက်ပိုင်းမှာသူတို့ကိုယ်ပိုင်ဝယ်ဖို့အတွက်ဈေးကွက်ကကြီးနိုင်သလားဆိုတာကိုဆုံးဖြတ်ကြမယ်။ဒါကောင်းမှုစွာလဲပတ်မှုတစ်ခုပဲ။ရိုလန်ကမျှတတဲ့ကုံသွယ်မှုစနစ်တစ်ခုကိုအကောင်အထည်ဖော်ဖို့စိတ်ဝင်တစားနဲ့ပြောနေတဲ့အချိန်မှာအဝေးကဥချုံမုတ်တန်ကိုကြားခဲ့ရတယ်။ကင်းလဲအဖွဲကလက်ရှိအခြေအနေကိုမကန်တွယ်နိုင်မှသာဥချုံရီကိုမုတ်လို့မျိုးအတွင်းသာစစ်သားတွေကိုစုစည်းဖို့အချက်ပြတာဖြစ်တယ်။ရိုလန်နဲ့ကာတာတို့ကအံ့အားသင့်သွန်းကြကအချင်းချင်းကြည့်လိုက်ကြပြီးရဲတိုင်းနောက်ဘက်ကနေချက်ချင်းထွက်သွားကြတဲ့အချိန်မှာအဆောင်တွေကသူတို့အတွက်မြင်းတွေကိုအစင်သေးပြင်ထားပေးကြပြီးဖြစ်တယ်။ရိုလန်ကမြင်းပေါ်ကိုတိုက်ရိုက်တက်လာရင်ကာတာနဲ့အတူမျိုးရိုးရီစီကိုစီးနှင်းသွားကြတယ်။မျိုးရိုးစီကိုရောက်သွားကြတဲ့အခါသူတို့ကပြည်သူစစ်အဖွဲ့ဝင်တွေဟာမျိုးရိုးပေါ်ကိုတက်သွားကြကလန်တိုတွေနဲ့နေရာယူပြီးပြက်နေတာကိုတွေ့လိုက်ရတယ်။ဒီအရာကိုမြင်လိုက်ရတဲ့အခါရိုလန်ကစိတ်သက်သာရသွားခဲ့တယ်။အနည်းဆုံးတော့သူ့ရဲ့ကြက်ဥတွေကအလဟသမဖြစ်ခဲ့ဘူး။အနောက်မြောက်အရက်ကိုကြည့်လိုက်တဲ့အခါရိုလန်ကအနက်ရောင်အရေးတအုပ်စုကနေဆက်မြို့အနီးကိုချင်းကပ်လာနေတာတွေ့လိုက်တယ်။သူတို့ရဲ့အရေးတွေက20ကျော်ခန့်ရှိပါတယ်။တပ်ပစင်ကခန်းစစ်နေရာကထွက်ခွာရင်းအမြန်လျှောက်လာခဲ့ကအလေးပြုတ်လိုက်ပြီးပြောလိုက်တယ်အရှင်မင်းသားအခုကျွန်တော်တို့အနားလျှောက်လာတဲ့မိစ္ဆာသားရဲတွေကအနေနဲ့ထူးခြားတဲ့ပုံပေါက်နေပါတယ်ထူးခြားတယ်ဟုတ်လားမင်းကသူတို့ဟာတာမန်အချင်းဆိုရင်အုပ်စုဘက်မလို့ရှားတတ်ဘူးလို့ဆိုတော့နေရလားမဟုတ်ပါဘူးတန်ပစင်ကရှင်းပြလိုက်တယ်တကယ်လို့သူတို့ဟာမပြောင်းလဲခင်မှာအုပ်စုဘက်တည်းအလေးထားရှိခဲ့ဒီအကျင့်နိုင်ဆက်လုပ်လို့ရှိပါတယ်။ဥပမာအဖြစ်ဝင်းပလီမျိုးနယ်စုတွေပါ။ဒါပေမဲ့ဒီမျိုးစိတ်ကဒီလိုမျိုးမဟုတ်ပါဘူး။သူတို့ကပုံမှန်ဆိုရင်ဒီတိုင်းလှူရှားလေးမရှိပဲ။အခုကြည့်ရတာတာဝန်တစ်ခုကိုထမ်းဆောင်နေတဲ့ပုံပေါက်နေတယ်။အစောပိုင်းကမုံဆိုးတွေဟာတားရဲတွေဟာအချင်းချင်းတက်ဖြတ်နေအောင်တွေးလိုက်ရသေးတယ်။မိစ္ဆာတားရဲတွေကအရင်မျိုးနယ်စုကနေတတိပြောင်းသွားခြင်းသာဖြစ်လို့သူတို့ရဲ့လှုပ်ဆောင်ချက်တွေကမူလအမှုအချက်တွေနဲ့အများစုဆင်တူနေစေဖြစ်တယ်။ဒါပေမဲ့လည်းတက်စိန်လေးမှာသူတို့ရဲ့အလိုဆန္ဒတွေကပိုပြီးပြင်းထန်လာခဲ့တယ်။
ရှူရာတခုကနေပြောရရင်မိစာသားရဲ့တကောင်ရဲ့အသည့်ညင်ကတာမင်တော်ရင်တလေးဆန်တကောင်ထက်တောင်ပိုပြီးနှိမ့်ကြတယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ယူသွန်းနေတဲ့စိတ်မိုင်းစိတ်ရိုင်းတွေကြောင့်မူလမှာတကောင်မှဖြစ်တန်းရဲမှမဟုတ်တဲ့အန်ဒီရဲ့ကြီးမားတဲ့နေရာတွေကိုတောင်ဖြစ်တန်းရဲခဲ့ကြတယ်။ရိုလန်ကဒီမိစာသားရဲ့အုပ်စုကိုအသေးအစာအကဲခတ်လိုက်တယ်။သူကအကောင်အကြီးငယ်တွေကိုတွေ့နေရပြီးအနည်းဆုံးသားရဲ့နှမျိုးရှိနေတာကိုခွဲခြားနိုင်ခဲ့တယ်။တမျိုးကဝင်းပလွေဖြစ်ရင်ကြံတမျိုးကကျွမ်းရိုင်းတမျိုးဖြစ်တယ်။ပုံမှန်ဆိုရင်အချင်းချင်းတက်ပြက်လေးရှိကြတဲ့ဒီမျိုးစိတ်တွေကရုပ်တရက်ပဲအတူတကပူးပေါင်းကတစုံတစ်ခုကိုလှောက်ဆောင်လို့နေသလိုဖြစ်နေတယ်။သူတို့ကတံပစိန်တီဆောက်ထားတဲ့အတားအဆီနဲ့ထောင်ချောက်တွေကိုကျော်လွှားနေခဲ့ရတာကြောင့်မျိုးရိုးအရှိကိုဖြည်းဖြည်းချင်းသာစွေးလာနိုင်ခဲ့တယ်။ဖန်နာကသူ့ရဲ့လက်တွေမှာဆွေးစည်းတွေနဲ့ပြည့်လာပြီးလန်တူကိုစုပ်ကိုင်မှုကအနှဲငယ်ချော်လာတယ်လို့ခံစားလာကြတယ်။သူ့ကိုဘသူကမှမကြည့်နေရကိုအခွင့်ကောင်းရှူရင်သူ့ရဲ့လက်တွေကိုအဝိတွေနဲ့တိတ်တိတ်ကလေးတုပ်လိုက်တယ်။မုတ်ဆိုးကောင်းဆောင်ကအဆက်မပြတ်ပြောနေတယ်။အသက်ပြင်းပြင်းရှူပြီးမှစိတ်ကိုလျှော့တာပါ။ဖန်နာကအဲ့ဒီလိုဇက်တိုင်လုံနေခဲ့ပေမဲ့လေသူရဲ့ရင်ခုန်တန်တွေညံလာခြင်းကိုမဟန်တားနိုင်ခဲ့ပါဘူးသူကအနောက်ဘက်မှာနေခဲ့တာကဆယ်စုနှစ်တခုကျော်ခဲ့ပြီဖြစ်ပြီးမိစ္ဆာသားရဲရဲ့ဆိုးရွားတဲ့လောရက်တွေကိုအမြဲတမ်းကြားနေရတယ်မိစ္ဆာမြူတော်လာအစမှာတခါတရံရောက်လာတဲ့မိစ္ဆာသားရဲတွေအားလုံးကိုမုတ်ဆိုးအဖွဲ့ကပြစ်ချခဲ့တာကြောင့်သူရဲ့မိစ္ဆာသားရဲ့အဖို့ကကြောက်စိတ်ဟာဖြည်းဖြည်းချင်းပြောက်ွယ်သွားကသူ့ကိုယ်သူတတိရှိတဲ့ဝိုင်းရင်စသီးလိုတော့ထင်နေခဲ့တယ်။ဒါပေမဲ့လည်းဒီနေ့မှာမိစ္ဆာသားရဲ့များစွာတို့ကိုပထမဆုံးအကျင့်အဖြစ်ရှင်ဆိုင်ခဲ့ရတာကြောင့်ဗန်နာရဲ့ခြေထောက်တွေကထုံခါနေခဲ့တယ်။သူ့ကိုအရှင်မင်းသားကလက်ထောက်ကောင်းဆောင်အဖြစ်ရွေးချယ်ထားခဲ့တယ်လို့ဗန်နာကသူ့ကိုယ်သူအစမပြတ်တတိပေးနေခဲ့ကတည်ငြိမ်တဲ့အမှုအရာကိုစူးစမ်းထင်ထင်ရင်ကံစဲပုံစံအတိုင်းနေနေခဲ့တယ်။မိစ္ဆာသားရဲ့အုပ်စုကအခုအချိန်မှာပုံမုံနီးကလာရင်သူတို့ရဲ့အသွင်သဏ္ဍာန်တွေကိုတော့မြင်နိုင်ခဲ့ပြီဖြစ်တယ်။ရှေဆုံးကပြေးလာသူကကျွမ်းရည်မျိုးနွယ်စုကမိစ္ဆာသားရဲ့တကောင်ဖြစ်ပြီးသူ့ရဲ့ကောင်းပုံမှာလက်မောင်းနှလုံးစာထူတဲ့ဥစုတွေရှိနေပြီးအနေရောင်သူတိတကောင်နဲ့တူနေခဲ့တယ်။သူ့ရဲ့ကြောဘကအမွေးတွေကသူ့တခုလုံးကိုဝိယုံချုံတာတခုလိုတင်းကျက်စွာဖုံးလန်းချင်သူကမြို့ရိုးကနေပေ30သာကွာတော့မဲ့အချိန်မှာဇန်နာကမြေကြီးတွေရဲ့တုန်ခါမှုကိုတော့ခံစားခဲ့ရတယ်။သူ့ရဲ့ခြောက်ကနေတဲ့နှကန်းတွေကိုရှာနဲ့တက်လိုက်ရင်ခေါင်းဆောင်ကထိုးသွင်းတဲ့အမိတ်ကိုပေးမဲ့အချိန်စောင့်နေခဲ့တယ်။ပြီးတာနဲ့ကျဲလောင်လာတဲ့ဘန်းကနေမြည်တံကိုကြားလိုက်ရတယ်။ကျဲရဲမိစ္ဆာသားရဲကသူ့ရဲ့အမြန်နှုန်းကိုလုံးဝမလျှော့ခဲ့ပဲသူ့ရဲ့ကောင်နဲ့မြို့ရိုးကိုတက်တက်ဝင်ဆောက်ခဲ့ရင်သူ့ရဲ့ကောင်ကလုံးဝကြိမ်မသွားကနေရန်အပေါ်မှာအနှဲ့ရောင်သွေးရည်နဲ့ပြန့်ကျဲသွားခဲ့တယ်။ဇန်နာကအသက်ရှူဖို့အချိန်တော်မရှိပဲတည်သွားတဲ့ကျဲရဲရဲ့ကြောပေါ်ကနေဝင်းပလီနှကောင်တို့ကအပေါ်ကိုခုံတက်လာခဲ့တယ်။ထိုးလိုက်ပါ။ကောင်းဆောင်ရဲ့အမိကိုကြားလိုက်တာနဲ့ဒီဝင်းပလီမျိုးစိတ်ကသူ့စိတ်ကိုတိုးဝင်လာခြင်းမဟုတ်ပေမဲ့လေဇန်နာကမသိစိတ်ကနေလို့သူ့ရဲ့လန်တုံနဲ့ထိုးသွင်းလိုက်တယ်။ဒီသိုးသွင်းမှုရဲ့ရလက်ကသူတို့လေ့ကျင့်ထားခဲ့ခြင်းကရလက်တွေလားမကောင်းပါဘူး။အချို့သူတွေကသူတို့ရဲ့လန်တန်တွေကိုအကြိမ်ပေါင်းများစွာထိုးသွင်းခဲ့ကြပြီးဝင်းပလီခေါင်းအောင်လာတော့ကိုမြင်ခဲ့ရတဲ့သူတချို့ကတကြိမ်သာထိုးခဲ့ရင်ကျန်တဲ့သူတွေကအမိတ်ကိုကြားခဲ့ရပြီးမှအချိန်ကြာမြင့်စွာတုံ့ပြန်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်ဝင်းပလီတကောင်ကသာနောက်ပြန်ဆုတ်သွားခဲ့ရပြီးကျန်တကောင်ကလန်ကြိုတောအချားမှရှိတဲ့အပေါက်ကနေခုံဝင်လာခဲ့ရင်မြို့ရိုးအပေါက်ကိုကြားရလာတယ်။ပုံစံမပြတ်စေနဲ့ကောင်းဆောင်က
Taban daga all he lighte. Fanaga, Nataga apsiko, piantaga, New Yoboko, contra dolly, Wimbley a tinigo, Tizini gabi mele, Tabasinga, Throy a lizard mu adema, Dazon de Kuga, She's on danko, chopal nagabi, Throw anako, shaltoi, Shirenga, Andy a tizonia, pitoraza, the dee a nee tarnita, Sunny cable, a tame bomb yasa, the dee be pjota tagere. Dazan duga, Taikai lazare, Taye nadu osugo, Doye mialonine, Sainji nigega, Landugo, a danizo, Dinjasa so kind tagere. Leuze mosu opega, Daman pidu sidrita, Pomo gamosa, Litsin tageraga, Ditanire. Wimbley mitala gengerega, Mosuriha, Three a daturigo, Told you gave epica, Dampasinga, Throtema a limia's own city. Duga, Wimbley a shigo, Daya conda gabi, Three at the nedingo, Mialo, Wimbley a carniaco, Kaimasa two talido, Wimbley a Lirema, she need dejema, Shaita nagerata, Lirema, a bamiasa litagere. Mesa diariga, the deep young daughter abima, Dice pisi, canse pisi, Nyasa bobi, aga la daga, Dilo daika muga, Nyasa matika sebe, Wimbaluga, aljala abima, Tatin taya kega, Tota de doarigo, popjagere. Tabimele, G Wimbali adra, Gama gansani, Damasin yet the neb jangwaga, Thuye gambogo, shala kebi pibari. Demesa daye ugang kunga, Bogwe daga, Thuye ona a se epinica, Niadagago, Limpian dori. Thuye ona machiranja, Wimbaliga, Anesa, Nadalenso doye, Jolinga, Puleza dori. Didaya de dori, Minuya niamabe, Sabima kuganiba. Tanoya went by. Deson dioga, Thuye you three dene o hilade. Fenaga, Do ye mialon di dagani, gilaito, do ye shabo ye batioga, do so nida ladrine, do ye one by go, dinzas on soka in tarago, do la jari. Do ye uria tolabi, not a wimbleya, no yo call a gaitima, do go say dogira. No, gaza bao, deza, dear yoga, a witkune deo, see ya billy. De yaga, pay you pay em you going to coop city. As our mesa die regale, Dolwa drillo, no yosigo, piwin la tabi pipari. Majore a sheep yane, a tari shini pimele, di dolwaga, Mosori em yasa, pudagane to ni kebabi. Alo no, Madonatane. Rulanga drillade. Digelo, nightingale a shigae, pithana a togo, tishin pinemabe. Birane duga all I day. Minu alo, Lizzy can think a shario, make on mila. Menua, they are jarry too, below good amle. See me any time, lojaba. Mendae old uncle, jagaya abima, then aga, touching the tea shalaga. Do ye dawingo a man shalade. Yo yo ye di can say a bango, dawing you tayare, let our guns on dea anine. Duga, tis on dea dea shadware aka, get demo dawing shine. Duga, do ye la ongi da neago, a may be like day. Minunia, do say good day came out, and so did Wajaba. Do ye, as she a trait on isha, Dilugo get in loo sharo mamma holo, do look at shunti ni tari. Dabi mele, as she made daga, to cap your buri. Dison to Google, lo beam a omina get some sheep me, palma malo be niago, ma quim a punio. Idu say a letter goes on to your anine, Fenaga, see me in a matrigo, a gaunte povo, Uza be a mam city. They are jani de shevogo, there's a dobby a car, New Yoboma, Pianle Lu, a season to tap gentle doggery. Jimesa die a line lunga, Jima de Lu, Tinny Yabi Mille, New Yoboga, Idu say a pair windigo, Saint Town and do a two da shine. Mosuriga, Jane Mesa Dye Rigo, Degalmidica, Ditankere. Diago Mingayare Aka, Flanaga, Nelsoma,
ตาว่าว่าชิวนั่งเกเรใจเว่ตะกุลงาไหนว่าตาจ้าไปแม่เลยตุกะปลาพี่นี่เรื่องลูกแค่สานี่ยากะปลาลูกคงอาหม่ามจะโน่บ่าวจ้าไปแม่เลยที่เฉยมาไม่สาตายเรื่องกูสามจีบตาเวนชิวยาเร่กินแต่มากะจะเป็นจักรอ๋อเฮลัยเดย์พยายามตะเก็งจ้าป้าแม่เลยแฟนรักกันเลยที่ตายเอติกูจุ่ยเลยยาเร่มีอยู่เนี่ย จอเลวิเตเป็นแม่เลยตัวเองปงสังกูก้าวสามีนี่ยาเลยที่ตายเองก็เอามันจะเก็บไว้มอสตาจะกำพิบาร์เลยในตัวเสียงกูที่มอสตาเอชิมาปงไล่เชนเอาเชนไอมาโมฮูลุเป็นอาการเจ็บสุดเลยอาจจะต้องเสียแต่เป็นสิ่งก็ตาอาจจะยาวหลังตัวก็ชัดเจนที่นั่งเกเรตัวก็อาจจะเป็นเรื่องที่สั้นสุดก็ตัวก็ตัวที่นี่ยังจูซาเลยเด จีกันว่ามีโน้ตายเองพี่จ้าแต่ที่อาพี่ไปไม่ใช่เปล่าจีดูสิกะเจ้าขาละลายจุ้ยบินพี่ไปเลยรู้แล้วก็ไม่ยอมนั่งสอนเนี่ยตัวเองไม่ลงดีก็ปวดใจเลยเด้งานละครในมาเป็นใช่ก็ไม่สาตายเองจะเก่งสิว่าเป็นอะไรเปล่าเลยไม่จริงมาเป็นสิ่งที่อะไรตัวมีเกียร์อะไรก็สักหลงนี่เนี่ยพอบีบบุระแค่เคเรตัวจีเก็บบุระ ไทยแลนด์เป็นอาเยอรมันอันตรงกับอาการจีริการ์ดที่เราที่เชื่อใจมันแทนจะไม่ใช่เปล่าเอาไว้ยานี่เราจีไรเช่นจีกันว่าเขาในโลกเนี่ยเอี่ยมาเลยจีจีกันเนี่ยจูนี่เป็นแม่เลยอันนี้ก็จีไรเช่นเขาในโลกเนี่ยวิ่งไปเลยจีกันพี่เด้รู้แล้วก็จุยไรเด้ที่อาจจะเจ้าจ้าฟรังก์สไตน์เนี่ยแสนจะมุ่งหน้ามุ่งหน้าจะคุ้มยาละตัวก็มีอยู่นี่บ้านเราจำเนี่ย ตัวเองแค่นั้นก็ว่าคนนั้นก็มีอาชีพเดียวกันจู่จังก็เจ้าบ่งเสนอตัวนี้เลยที่เราชอบชอบสิเลยจะเป็นแม่เลยที่จะพักก็เอเชียลูจีเจียเอแค่นั้นก็เราจีมาเลยตัวเองก็มามอสตาเยอเชนี่จึงก็การนั้นเราโมสตาเรนี่มาจูบเลยตัวเองก็จะคุณเองจะก็เอาให้ใกล้พี่ก็ไปดูกันเสียจีพี่เจ้าลูกใจใจมันจะเป็นเอาเงินจะไป ตัวเองยังเล่าด้วยกันแต่ไม่ปัจจัยเบาเจียระเอาหน้ามือชี้พ่อกังจะกังก็ชีดูแลนี่ยานี่ตัวนี้จะเป็นแม่เลยที่ไม่สาตายเอะทุกจ้าส่งเอชากะตัวเองจะบอกกับคนที่คุยกันเด้ที่คนยังไม่ได้เจียอันอยู่ในยามเจียเจนี่เรนเนี่ยพ่อเลี้ยงก็อัตุมาจอยตัวก็เล็กก็ชีกันนี่น่าที่พ่อเลี้ยงทาร์เร เลยคนที่คุณเองตัวนี้ที่เกลือที่มอสตาก็เลยจะกังลูกอาการอันตรงก็จะเว้นนั่งเองตัวก็อาจจะเสียบอีมาจะมาแค่เข้ามาเฉยจะเป็นแม่เลยรู้แล้วอันนี้เนี่ยเสียบปูนี่แค่เบาจิลาอาจจะจีมาเลยไม่สาตายก็นี่กูมาเตะจ้าจ้าจิมบะกังกังพี่นายเนี่ยแต่นาจีอาตัวเองอาการก็ไม่ชอบพ่อนายจีน่าท่านนี่เขาเนี่ยก็ เจ้าลูกตัวก็อาการอันเดิมมาป้องอ้อมลูนี่พ่อเคยพิสูจน์เรื่องนี้พยายามเล่นเจ้าลูกชายเชื่อไหมตาจ้าตัวน้องตายยังจะกลับมาแต่เป็นสิ่งก็สิ่งลูกชายสอนเนี่ยก็มีเปล่าเลยเด็กอากูใช่ไหมฉันว่าไม่ตัวนี้ไม่สาตายเลยอ่ะพ่อพี่ลูกอาจจะกลัวลูกชายเกิดเรื่องสุราวน่าเลยตัวบีตัวรู้จี้อะไรที่ตัวน้องไม่สาตายเลย ที่จะมุ่งเอามาชี้ในอันนี้ดูเลยแล้วสัตว์ตัวตัวก็ตัวเองก็ไม่เป็นเลยฉันได้จะกล่าวเลยรู้แล้วก็กล่าวยังไงเด้ที่เราสุรจ้าไม่น่าสนใจกับจุ๊ยเลยตายเนี่ยลงมาไม่ถูกปะจ้าฉันว่านี่เนี่ยที่เราอยู่ตัวเองตายเอวปัจจุบันสองเจ็ดมีบุราบ้าเบ้ตัวจี้อะไรปมมันมันพี่นี่ไม่ฉันรู้ว่าลงมาตัดที่เราไม่ยาวเบา ตัวน้องตายเองสุดแล้วเนี่ยตัวจริงสัญญาไม่ได้เอ็มจะมาคิดแค่บ้านเลยตัวมันจะเกี่ยมงั้นรู้ยังจะทำอะไรเพื่อคุณเจ้าเชื่อเราไหมที่รู้สุดแล้วจูเลียร์ยังอยู่เนี่ยฉันต้องไปจูซาจีบ้างรู้แล้วก็ไม่ไปเลยเด้ที่เชื่อมาในนี้เนี่ยจะนี่ก็ยาวไปก็เลี้ยงเรื่องใจนี่ก็จะชาติอุจจาระยาวไปผมไม่ติดใจนี่บ้างจะเป็นแม่เลยแต่เป็นสิ่งเงี้ยกูไปเอาไปจริงอ่ะมอสูนี่ยาวจะหา
ตัวเราก็ย้อนเส้นบอกกูจะตัวเองลีกูสั่งตะกาลีดูอะไรกูยารีกูเปลี่ยนอะไรเด้ทีมงานนั่งเส้นดูก็ยังล้มอยู่ป่านนี้อาจารย์อันนี้ส่วนนี้ก็จะตัวเก่งกาลีดูเนี่ยยิ่งสวยอารมณ์เลยล้วนมุมอ่ำมาตัวเราเป็นแบบบอกกูจะอะไรนี่ปะจะเส้นอะไรกันเลยโจทย์ต้องตัดใจมีอะไรก็ อ่ะคนนี้ก็ไม่ชอบอะไรกันไปเพียงแค่นั้นเองที่อยากกูมีกี่อย่างเลยใช่ไหมมองสูงเลยก็น่าจะมีอะไรสิ่งก็ทัดเจนเลยที่อยากจะพิจารณาเองน่าสมมติใจใครมึงก็ชอบอะไรก็อยากสิ่งนี้ที่ใช่ไหมใจใครเดินเนี่ยมาที่มองใจสีบางเปล่าน่าจะสิ่งก็เว้นไปเลยก็จะกางเต็นท์ก็เว้นตัวไปน่าจะมีอะไรสิ่งก็ ไอ้สาวก็ยังเล็บเป็นจริงก็หุ่นตัวเก๋จะเป็นแม่เลยจีไม่สาตายก็อันนี้จะจีเนี่ยไม่ให้เขาเกิดเลยยิ่งอยากได้พี่มาเก็บเอาตัวก็แค่จำยาตายเฉลี่ยไปตัวเองกังก็อ่ะคงจริงก็ตีนายก็พี่เสียชีสละกันเลยจีพี่เลยมึงก็อารมณ์ตัวก็ไม่ได้ตัวสิเก๋จริงก็จะจีเนี่ยตัวนี้เนี่ยจีไม่สาตายก็ ตัวเองขนาดกูมีเพียงพอมาจะไหนแต่ยังไม่กล้าตัวนี้เจ้าบ่มีกำมือเนี่ยยามเจอแต่มากระร้องที่ยังเจอหนังจอมาไม่เข้าเบาเพื่อแต่ยังเช่นกูจะสับปีกเรื่องสั่นเลยยาร้องสมารีก็ลุ้นไหลส่วนสั่นเลยเอไปเช่ากูจะสับปีกเราไปพิบาริเช่แล้วเราไม่เอไปนี่กูเลยสามอย่างนั้นเป็นไปด้วยเพื่อที่อาลุงกูจะสู้จะมาเช่เจ้าสู้จะมาเช่